အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုးဆိုလိုက်ပါတယ်ကျော်ဝင်းစိန်ကိုအားလုံးသိရမယ်အင်းစိန်လူမကြီးကျော်ဝင်းစိန်ကျော်ဝင်းစိန်ပေါ့နော် TikTok မှာလဲကျွန်တော်တို့တော့ကြည့်ခဲ့ရပါတယ် TikTok မှာမြင်ရတယ် TikTok မှာတကယ်ကိုဟိုအင်းစိန်လူမကြီးလို့ပြောပြီး TikTok မှာကြောက်တခါတလေမှာဟိုတခါတလေမှာများကိုအဲ့ကျော်ဝင်းစိန်ကတခါတလေမှာ TikTok မှာဟိုမိန်ကလေးတစ်ချင်းနဲ့ကိုက်ကန်နေတာအဲ့လိုမျိုးဆိုအင်းစိန်လူမကြီးဆိုတဲ့သူကိုကျွန်တော်လန့်တော့လန့်ဟာဘလူးလေးဟုတ်အဲ့လိုနာမည်ပဲဖြစ်ခဲ့ TikTok မှာတကယ်ကိုဟိုဘာခေါ်လဲဒီနာမည်လဲကြည့်တယ်လူတွေကြားမှာလည်းနာမည်ကြည့်တယ်အင်းစိန်လူမကြီးကျော်ဝင်းစိန်ပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလထဲမှာပေါ့ဗျာလပဲမှာလိုက်တော့ရက်ကိုကျွန်တော်မထားပါရအောင်ပြောလို့လတယ်ဒီဇင်ဘာလထဲမှာကြည့်မနိုင်ပါအသက်ခံလိုက်ရတယ်ကြည့်မနိုင်ဆိုတာကျွန်တော်နေခဲ့တဲ့ကျွန်တော်နေသွားခဲ့ဘူးတဲ့နေရာပါကျွန်တော်နေသွားခဲ့ဘူးတဲ့နေရာဆိုတော့ကြည့်မနိုင်မှာအသက်ခံလိုက်ရတယ်ကျော်ဝင်းစိန်အသက်ခံလိုက်ရတာတတ်တဲ့ဖွဲ့ကကြည့်မနိုင်လူမိုက်ဖွဲ့ကြည့်မနိုင်ငမျိုးဆိုတဲ့ဖွဲ့အသက်တယ်လို့သိရဆိုတော့ကျွန်တော်တို့အဲ့ကြည့်မနိုင်ငမျိုးတတ်တယ်ဆိုတာကိုကျောင်းစိန်သေးပြီးနောက်တစ်နေရာတွေကကြည့်မနိုင်ငမျိုးလို့ဖွဲ့တတ်တာပါဆိုတာကိုခိုးလေးတစ်ချို့ချက်ဖြစ်ပြီးသွားတယ်အဲ့တော့ဒီဇင်ဘာမှာတတ်တာဇန်နဝါရီမှာမမိဘူးဖေဖော်ဝါရီမှာမမိဘူးမတ်လကျမှလာမိတယ်ဆိုတော့ကျောင်းစိန်တို့ကကိုပြောက် sorry ကျောင်းစိန်တတ်တဲ့ငမျိုးလို့ဖွဲ့ကကိုပြောက်ဆွမ်းရရှိလို့လားကျွန်တော်မသိဘူးနော်အစိုးရသူရက်တဲ့ဖွဲ့ကလူတက်တဲ့ခံကိုတိပါလျက်နဲ့မဖမ်းနိုင်ဘူး3လောက်ကြာမှဖမ်းနိုင်တယ်ဒါမှမဟုတ်ငမျိုးလို့ဖွဲ့ကပူတော်နေလို့လားရဲတဲ့ပူတော်လို့ပတ်ပြေးနိုင်လို့လားမသိဘူးဖမ်းပြီးတော့ဘာမှမိလဲဆိုတော့စကိုင်းမှသွားမိတယ်ဆိုတော့ကျောင်းစိန်တတ်တဲ့ညကလည်းကျွန်တော်တို့သိရတဲ့ခင်ချင်းအချို့အချမ်းမြင်းကျွန်တော်တို့သိရတာအသေးချာတော့မသိပါဘူးဒါသူတို့ကျောင်းဝင်းစိန်ကတကယ်တမ်းသာကျောင်းဝင်းစိန်ကဒီဟိုဒီကြည့်မနိုင်ငမျိုးတို့နဲ့ဆင်းရဲရှင်းဖို့သွားတာဆိုရင်ဆင်းရှင်းလို့တော့သူ fight ကို fight ကိုသွားတာဆိုရင်သူတော်တော်တော့တော့မဟုတ်ဘူးတိရတော့တော့သူကဒါသွားပြီးတော့ဟိုဂျားမှာကိစ္စတစ်ခုပေါ့အမှုကိစ္စတစ်ခုသူတို့လူမိုက်ဂျားမှာဖြစ်တဲ့အမှုကိစ္စတစ်ခုပေါ့သူအဲ့ဒါကိုကျောင်းဝင်းညီနိုင်မှုသွားဖို့ရပါတယ်အဲ့မှာညို့လို့မရရင်ထချတာပြီးတော့နောက်ဆိုအုပ်စုလိုက်တဲ့ဝိုင်းပြုတ်တော့ကျောင်းဝင်းစိန်လည်းခုနတေဦးတိုင်းကားရဲ့ဂျက်ကီချမ်းမှမဟုတ်တာဂျက်လီမှမဟုတ်တာဗျာနော်ဂျက်ကီချမ်းဂျက်လီမှမဟုတ်တာနော်ဘန်ဒိန်းလည်းမဟုတ်ဘူးလေနော်အာနိုးလည်းမဟုတ်ဘူးဆိုတော့ဝိုင်းလုတော့ခံလိုက်ရတာပေါ့မသိဘူးဘောလီဝုဒ်ကားရဲ့မင်းသားလည်းမဟုတ်ဘူးလေနော်အဲ့တော့ဝိုင်းလုတော့ခံလိုက်ရတာပေါ့အဲ့တော့ကျောင်းဝင်းစိန်ဒီသွားတယ်အသက်ခံရရတယ်ပေါ့နော်အသက်ခံရရတော့သူဇနီးရလဲသူဇနီးနဲ့သူသက်ဆိုင်သူတွေရတာကိုအမှုဖွင့်တာပေါ့ဟိုပြောရရင်တော့ဗျလူမိုက်ပဲတည်လူလိုပဲတည်လူဘလို့တည်ခုနလူတတ်မှုကလူတတ်မှုကျောင်းဝင်းကလူတတ်မှုဒီအမှုပေါင်းများစွာနဲ့ထောက်ချပြီးမှပြန်လွတ်လာပြီးတော့တာမန်ရာသားပြန်ဖြစ်နေပြီထောက်ကနေလွတ်သူ့ပြန်တန်ခံပြီးတော့ပြန်ရောက်သွားပြီပြန်ရောက်တဲ့အချိန်မှာသူကလူမိုက်ကလို့ပါဖြစ်ပြီသူ့ကိုစုံကြောက်ကတိုက်ရင်တတ်တဲ့လူကနဲ့ပတ်သက်ရင်ဒါလူတတ်မှုဖြစ်နေသက်ဆိုင်အမိသားစုအမှုဖွင့်ရတယ်သက်ဆိုင်အမိသားစုအမှုဖွင့်ကိုကြိုးစားတယ်ရဲတပ်ဖွဲ့ဘက်ကအမှုကိုအစာပိုင်းမှာတိတ်ပြီးတော့ဟိုလက်ခံခဲ့သလားမခဲ့သလားဆိုတဲ့တန်တရားတွေဖြစ်เสียရှိခဲ့တယ်လက်ခံခဲ့သလားမခဲ့သလားဆိုတဲ့တန်တရားဆိုတာကလက်မခံအစားအိမ်မှာလက်မခံဘူးဆိုတဲ့တရင်ကြားခဲ့တယ်။ဒါပေမဲ့နောက်ပိုင်းလက်ခံတယ်လို့လည်းကြားတယ်။လက်ခံသိပြီးစီမခံသိပြီးစီဒီကိစ္စနဲ့ပတ်သက်လို့လူသက်တရားခံအဖွဲ့တီးလောကထပြေးတင်းချောင်းသွားတယ်။ထပြေးတင်းချောင်းသွားတဲ့အခါမှာ၃လကျော်ကြာပြီးလို့ချိန်ကြမှာအခုမှဒါမိတယ်လို့ခေါ်တယ်ပေါ့နော်။ဆိုတော့ကျော်ဝင်းစိန်ကိုတတ်တဲ့ဗီဒီယိုဖိုင်လေးခင်ဗျားတို့မြင်ရလိမ့်မယ်။မြင်ခဲ့ပြီးပြီ။ကျော်ဝင်းစိန်တတ်တဲ့ဗီဒီယိုဖိုင်လေးခင်ဗျားတို့ဒီချင်းမနိုင်မှာတတ်တဲ့လမ်းပေါ်မှာတရွတ်လိုက်ဆွဲရတဲ့အားမျိုးတွေဆိုမြင်မှုသွားမြင်ပြီးသွားပြီ။ဟိုမသိမရှင်းတဲ့ဗောက်ပြောလိုက်ဆွဲရမျိုးမြင်ပြီးသွားပြီဆိုတော့ကျောင်းဝင်းစိန်ရဲ့မိသားစုတွေတန်တဲ့သူတပည့်တပန်းတွေကတော်တော်စိတ်ထဲမှာအချင်းပေါက်တော့ပေါက်ကြတော့ဒါကတော့လူတစ်ပါးပါဖြစ်တဲ့သဘောပေါ့အဲ့တော့ငမျိုးတို့ဖွဲ့အဲ့လိုလုပ်ပြီးတော့နောက်တစ်နေ့မှာပျောက်သွားတယ်ဘယ်လောက်ထိပျောက်သွားလဲဆိုရင်ငမျိုးကပုံမှန်ဟိုကြီးမြင့်ငမျိုးတို့ဖွဲ့ကပုံမှန်ဆိုရင် तू ကသူ့မိတ်ဆွေအချို့စီ तू အမြဲတမ်းဒီဘာပဲလဲဆိုတော့ဟိုကြီးမြင့်နိုင်ဘက်က၅စီးကရတဲ့ကြီးမြင့်နိုင်၅စီးဘက်မှာရှိတဲ့ तू ကဒီဘာခေါ်လဲပယ်လေရထွက်ပုံတွေပေါ့အဲ့ဒါတွေကို तू ကသူ့မိတ်ဆွေတွေဆိုလက်ဆောင်ပို့ဖို့ပေးလိမ့်ရှိတယ်အဲ့ဘသူ့ဘတဖုံးသူ့ဘတဖုံးအပို့ပေးလိမ့်ရှိတယ်အဲ့ကျောင်းဝင်းစိန်တက်ဖြတ်မှုကျောင်းဝင်းစိန်တက်ဖြတ်မှုဖြစ်ပြီးတဲ့နောက်နေတော့လာပါစပြီးတော့အဲ့တချို့လူတွေလက်ဆောင်မရတော့ဘူးဆိုတော့ကြားတယ်ဆိုတော့အဲ့ကလေးကဒါငမျိုးနဲ့ငမျိုးကသူ့မှာလည်းသူ့နောက်ကကြီးကြီးမှရှိကုန်ရတယ်ဗျသူ့မှာနောက်ကကြီးကောင်ရှိကုန်ရတယ်ဘာလို့ဆိုတော့သူလက်ဆောင်ပို့ခဲ့တဲ့လူတချို့ရှိတယ်လက်ဆောင်ပို့တဲ့လူတွေလက်ဆောင်မရလိုက်ဘူးငားတွေပါတယ်ဒါပေတော့ဗျာငားလက်လက်ဆက်ဆက်တွေသူ့မို့အေးငားအေးဆိုပြထားတဲ့ငားတွေပေါ့နော်တေချာပြထားတဲ့ရေခဲထားတဲ့ငားတွေကောင်းကောင်းလေးငားတွေပင်လယ်စာမျိုးစုံပေါ့ပစုံတွေစသဖြင့်ပေါ့ဟိုအဲ့လိုမျိုးတွေကိုသူကပို့တယ်မိတ်ဆွေရှိတယ်သူအဲ့မိတ်ဆွေတချို့ကလည်းအဲကျောင်းဝင်းစိန်လူသားမဖြစ်ပြီးတော့နောက်မှာတက်ပြန်ခက်ခက်ခက်ဖြစ်ပြီးနောက်တင်းရလောက်ကြမှာမရတော့ဘူးလေမရတော့ဆိုတဲ့တည်းကြားတယ်အဲ့တော့မျိုးတွေကမပို့တော့ဘူးမပို့အကြင်ကြောင်းရတို့ထွက်ပြေးတယ်ထွက်ပြေးတယ်ရှောင်တိန်နေတယ်ပေါ့ဗျာဆိုတော့ဒီလောက်ဟိုလေးကျော်ဖြစ်သွားတဲ့လူသားမှုကြီးနဲ့ပတ်သက်ရင်မျိုးတွေဖွဲ့ရမရှောင်ရင်လည်းမရဘူးလေမရှောင်ရင်လည်းမရဘူးမရှောင်ရင်ဖမ်းခံမယ်ဆိုတော့ဖမ်းခံမလားမခံဘူးလားဆိုတော့မေးကုန်ပေါ့ဆိုတော့ရဲတပ်ဖွဲ့ကတော့ဒါကိုနောက်ပိုင်းမှာတော်တော်လူကြားမှာလူသိများလာတယ်ထင်ပါတယ်အဲ့ဒါနဲ့နောက်ဆုံးမှာရဲကလည်းဒါစုံစမ်းဖော်ထုတ်ပုံပေါ်တယ်ဒါပေမဲ့ပိုးဆိုးသွားတာကအရေးကြီးဆုံးအဆိုးဆုံးကိစ္စတစ်ခုဖြစ်သွားတယ်ပေါ့ရတယ်နောက်ဆက်တွဲကိစ္စတစ်ခုကြောင့်ဒီကိစ္စကိုရဲကအားထည့်ပြလိုက်တဲ့ပုံပေါ်တယ်နောက်ဆက်တွဲဖြစ်သွားဖြစ်စဉ်တစ်ခုရှိခဲ့တယ်အဲ့ဒါဘယ်နေ့ဖြစ်လဲဆိုတော့ပြီးခဲ့တဲ့မတ်လ9ရက်နေ့ကဖြစ်သွားတာအဲ့ဖြစ်စဉ်ကြောင့်လည်းမတ်လ6ရက်မနေ့ကတော့ဖမ်းလာလို့ယူဆတယ်ယူဆရရှိတယ်ပေါ့နော်ယူဆရရှိတယ်ဘာလို့ဆိုတော့မတ်လ9ရက်နေ့ကဘယ်မှာဖြစ်တာလဲဆိုတော့အလုံမျိုးဂလုံရက်ကွက်စင်ရေကန်လန်းနာမှာလို့သိရတယ်နော်အလုံမျိုးနဲ့ဂလုံရက်ကွက်စင်ရေကန်လန်းနာမှာလို့သိရတယ်အဲ့ဒါမှာဖြစ်တာလဲဆိုတော့ကျော်ဝင်းစိန်အမှုကိုလိုက်ပေးတဲ့ရှေ့နေအဲ့ဒီရှေ့နေကိုအဲ့ဒီငမျိုးတို့ရဲ့အဖွဲ့တွေကငမျိုးတို့ရဲ့အဖွဲ့တွေကနေပြီးတော့ဘာလို့လဲဆိုတော့မင်းလာကွာမင်းလာကွာကျော်ဝင်းစိန်အမှုလိုက်ပေးတဲ့ကောင်ဆိုပြီးတော့ဓာတ်နဲ့ဝိုင်းခုတ်ကိုထိုးတာတယ်ပေါ့နော်ခုတ်တဲ့အတွက်ကံကောင်းလာတော့အဲ့ဒီရှေ့နေကတော့ကွယ်လုံးတည်ဆုံးသွားခြင်းမရှိဘူးမသေးဘူးပေါ့ဗျာပြောရရင်ရှေ့နေကမသေးဘူးရှေ့နေမသေးတဲ့အတွက်ရှေ့နေကတော့နောက်ဆုံးမှာရှေ့နေရဲ့ရှေ့နေလုံးလုံးလို့ရတယ်သူကလည်းသူ့မှာလည်းရှေ့နေမှာလည်းလုံးလုံးလို့ရတယ်သူလုံးလို့ရတယ်လုံးမထင်ပါနဲ့အဲ့မှာနောက်ဆုံးမှာတော့6ရက်နေမှာတော့ဒါကျောင်းဝင်းစိန်တို့ဖွဲ့တွေအဖမ်းခံလိုက်ရတဲ့သဘောပေါ့နော်ဖမ်းခံလိုက်ရတဲ့သဘောဆိုတော့ကျွန်တော်တို့အခုဒီမှာအဖမ်းခံလိုက်တဲ့ဒရင်နဲ့ပတ်သက်လို့ကျွန်တော်ကြည့်လိုက်တဲ့အခါကျတော့ကျောင်းဝင်းစိန်ကိုတတ်ခဲ့တဲ့အဲလူက6ဦးရှိတယ်လို့သိရတယ်အစိုးရ
ဒီသတင်းထုတ်ပြန်ရေးဖွဲ့သတင်းထုတ်ပြန်ရေးဖွဲ့ဟိုအဲ့ဘအစိုးရသတင်းထုတ်ပြန်တာပေါ့ဗျာတော့ပြန်လာကျော်ဝင်းစင်တက်ပြတဲ့ဖွဲ့ကရေမျိုးသိန်းခေါ်ငမျိုးဆိုတဲ့အပါဝင်ကိုဦးတဲ့ဒီစကိုင်းမျိုးစကိုင်းမျိုးမှာရှိတဲ့တကောင်းရက်ွက်သစ္စာဇီရီဖရားနီးကပုတ်ပါယုံကြောင်းသားမှာဖရားတယ်ရန်ရောက်ရှိနေတယ်လို့ဆိုတဲ့ဖွဲ့အဲ့ဒီဖွဲ့ကိုရတဲ့ဖွဲ့သတင်းရလို့ဝင်အောင်ဖမ်းဆီးတယ်တဲ့ရတဲ့ဖွဲ့အင်အားသုံးပြီးတော့ဖမ်းရတယ်လို့သိရတယ်အင်အားသုံးပြီးတော့ဖမ်းရတယ်လို့သိရတယ်ဟိုပြန်ခုတ်ကမှုစူးစမ်းလို့တော့အင်အားသုံးဖမ်းရတယ်လို့သိရတယ်ဆိုတော့လူမိုက်ဖွဲ့ကဘယ်လောက်ထိဒီငမျိုးလို့ဖွဲ့ဘယ်လောက်ထိသူတို့ကလဲချင်းပြောတော့ဟိုလူမိုက်ဆိုတော့ဒါအကျော်တင်းလေပေါ့နော်လူမိုက်ဆိုတာကတော့အကျော်တင်းလေပဲဒါလောက်ရဲလို့အကျော်တင်းတယ်ဆိုတော့ဒါသူတို့ပြန်ခုတ်ကန်တယ်ပေါ့လေခုတ်ကန်တယ်ပေါ့လေတွေ့ရေမျိုးသိန်းခေါ်ငမျိုးငမျိုးတို့အပါဝင်အောင်ကျော်ချခကျော်ကြီးဟိတ်ထောင်ခခေါင်းကြီးအောင်မြမင်းခအောင်ကြီးဥက္ကာနော်အောင်တင်မြင့်ခေါ်အောင်လေးကျော်ဆန်းလင်းခေါ်တမရညူမင်းနိုင်ခေါ်အရှေကြီးဇော်မင်းဦးခေါ်တွတ်ပြီးအဆိုက်ရှိတဲ့ပုံကိုယ်တွေကိုဒါရှင်းပြောင်းအင်အားသုံးပြီးဖမ်းဆီးလိုက်ရတယ်ဖမ်းဆီးပြီးတဲ့နောက်မှာတော့သူတို့လက်ထက်မှာတော့ဒါရှင်၅ချောင်းတမျောင်း၂ချောင်း၄ခွာတလက်တန်ကုန်းသီးစသဖြင့်ပေါ့ဗျာအဲ့ဒါပြင်ကားနှစ်စီးနဲ့ဆက်ဆိုင်ဖမ်းဆီးရမိတယ်တဲ့အဲ့တော့သူဒီလိုဖမ်းဆီးရပြီးတဲ့နောက်မှာတော့ဒါ6ရက်နေရဖမ်းဆီးပြီးတဲ့နောက်မှာတော့ဒီကနေ့9ရက်နေမှာတော့ရန်ကုန်ကိုပို့လိုက်ရောက်လာပြီးသိရတယ်ရန်ကုန်ရောက်လာပြီးရန်ကုန်ရောက်ပြီးတော့ရောင်နေတဲ့အလုံးစုံနဲ့ရဲစခန်းမှာပ54မြေဆောင်2024ရာဇကြီးပုံမှာ395မြေဆောင်398နဲ့အမှုဖွင့်ထားတယ်တဲ့ဆိုတော့အလုံးကအမှုဖွင့်တာဖြစ်တဲ့ကြီးမြင့်နိုင်ကျော်မြင့်ကြီးမြင့်နိုင်မှာတက်ခံတဲ့ကျော်ဝင်းစိန်အမှုမဟုတ်ဘူးခေါ်တယ်ကြည့်ကြည့်မယ်နော်အလုံးမှာအမှုဖွင့်တာဖြစ်တဲ့ကြီးမြင့်နိုင်မှာတက်တာလို့မဟုတ်ဘူးဆိုကြီးမြင့်နိုင်ရအမှုကိုမပါသေးဘူးလို့အတိပဲကောက်ချက်ဆိုရမှဖြစ်တယ်နော်တကယ်လို့ तू ကကြည့်မြင့်နိုင်မျိုးနဲ့မှာဖွင့်တာဆိုရင်ကြည့်နိုင်မျိုးနဲ့မှာဖွင့်တာဆိုရင်တေချာပေါ့ကြည့်မြင့်နိုင်မျိုးနဲ့ရေစကမှာဖွင့်ရမယ့်ကိစ္စကို तू ကကြည့်မြင့်နိုင်မဟုတ်တဲ့အတွက်အလုံးမျိုးနဲ့မှာဖွင့်တာလို့ကျွန်တော်တို့သိရတယ် तू ထုတ်ပြန်ချက်လေးရဆိုရင်နော်အလုံးမျိုးနဲ့သိရတယ်ဆိုတော့ဒါကရဲကိုရဲ sorry ရှေ့နေကိုဓာတ်နဲ့ခုတ်တဲ့အမှုကြောင့်လို့ကောက်ချက်ချစရာဟုတ်ဖြစ်လာတယ်ပေါ့နော်ဒါရှေ့နေကိုလှုပ်လို့အမှုဖွင့်ခံရတာပေါ့ဗျာတကယ်လို့ကျော်ဝင်းစင်တက်တဲ့အမှုကြတော့ဒါပွန့်လည်းပြောနေအမှုကတော့နော်ဟိုကျော်ဝင်းစင်တက်တဲ့အမှုကတော့တိတ်ပြီးတော့အောင်ဖြူပေါ့ကျော်ဝင်းစင်တက်တဲ့အမှုကတော့ဒီမှာမြုပ်နေတယ်ဆိုတဲ့ပေါ့အားလုံးကသိတာကဟိုမှာပဲဒီဘာခေါ်လဲချင်းကျော်ဝင်းစင်တက်တဲ့အမှုမှာပါတဲ့ကိုဦးကိုရဲရဖမ်းတယ်အမှုဖွင့်တယ်ပေါ့ဒါပေမဲ့အမှုဖွင့်တဲ့နေရာအလုံးဖြစ်နေတဲ့အတွက်အလုံးမှာဘာဖြစ်ခဲ့လဲဆိုတော့အလုံးမှာခုနရှေ့နေကိုမင်းလားကွာဆိုတဲ့ပုံစံနဲ့ရှေ့နေကိုတွားပြီးတော့လှုပ်လိုက်တော့ပြဿနာရှေ့နေကလည်းအဲရှေ့နေကလည်းဒါမတည်တဲ့အခါကျတော့ဒါရှေ့နေပြန်ပြီးတော့ပြောမှာပေါ့ဗျပြန်ပြီးတော့ရောနော်ဆိုတော့တော်တော်လေးတော့ဒါလေးကလည်းစိတ်ဝင်စားဖို့ကောင်းတယ်နော်ဟိုအမှုဖွင့်တဲ့နေရာကိုကျွန်တော်ကဆွဲလိုက်ပြောလို့ရတာပါတကယ်လို့အမှုဖွင့်တဲ့နေရာကြီးမြင့်နိုင်ဆိုရင်တော့ဒါကြီးမြင့်နိုင်ဆိုရင်တော့ကျော်ဝင်းစင်တက်တဲ့အမှုလို့ဒါတန်းပြောလို့ရတယ်ဟိုကြီးမြင့်နိုင်မဟုတ်ဘူးအလုံးဆိုတော့နော်ဆိုတော့အလုံးဆိုတော့သူကရှင်းပြပြအလုံးမျိုးနဲ့မှရှိတယ်ဟိုကားတဲ့ပုံမှာသူကရှင်းပြတော့လုတ်တဲ့ဒီရှေ့နေကိုလုတ်တဲ့ပုံစံတော့ထူးဆန်းတယ်သူကဟိုအလုံးမျိုးနဲ့စင်ရီကလည်းအရောက်နားမှာရှိတဲ့ကားပေါ့ Pro Box ကားခဲအောင်ငါရှင်ပေးရနေပြီးတော့သူကအဲ့ဒီဖွဲ့တွေကကားနောက်တစ်စီးကနေပုတ်တိုက်ပုတ်ဆွဲပြီးတော့မှသူကဆင်းပြီးတော့မှဟိုမင်းလားကွာကျော်ဝင်းစိန်ကျော်ဝင်းစိန်မှုလိုက်တဲ့ရှေ့နေနေလင်းအောင်လားဆိုပြောပြီးတော့တတ်တုတ်ဒီတားရှင်နဲ့ဝိုင်းဝန်းဆိုင်နဲ့လူဦးကျော်လင်းအောင်အဦးနေလင်းအောင်ကိုင်းဆောင်ထားတဲ့ဖုန်းမျိုးစားတွေအပါဝင်ငွေ7,000,000ကိုလူယူထွက်ပြေးသွားတယ်တဲ့ဒါကြောင့်မို့လို့ဒီလူတွေကိုလိုက်လံဖမ်းဆီးပြီးတော့ဖမ်းဆီးတဲ့အခါမှာဒီလူတွေကိုမိလာဖြစ်တယ်ပေါ့အဲဒါကြောင့်မို့လို့သူတို့ကိုအလုံးမျိုးနဲ့ရဲစခန်းမှာအမှုဖွင့်ထားတာလို့သိရတယ်ဆိုတော့ဒါရှင်းပြတော့ရှေ့နေကိုလှုပ်လို့ဆက်လှုပ်လို့ကျော်ဝင်းစိန်နဲ့လှုပ်တာတည်းမဟုတ်ဘူးနော်ကျော်ဝင်းစိန်ကိုလှုပ်တာကလူနောက်ထပ်တစ်ခုဖြစ်ကောင်းဖြစ်လာတယ်အဲ့တော့ဖမ်းပြီးတော့ရန်ကုန်မှာသူတို့အလုံးမျိုးနဲ့မှာသူထားလိုက်ပြီဆိုရင်သူနောက်ဆက်တွဲသူဒီကျော်ဝင်းစိန်မိသားစုတွေဆက်နောက်ထပ်အမှုထပ်ဖွဲ့ပြီးတော့နောက်တမှုထပ်တိုးလာနေကြည့်တော့ရှိတယ်ဘာလို့လဲဆိုတော့ဖွင့်ရတော့ရှိပဲမရှိဖွင့်မရှိပါဘူးဗျဒါဘာလို့ဖြစ်မလဲတော့မသိဘူးသို့တော့ဒါတွေကဖွင့်လို့ပြောရင်တော့စိတ်ဝင်စားဖို့တော့ကောင်းတယ်သို့တော့ဒီငမျိုးတို့ဖွင့်ရတော့သူတို့တော့ကတော့ဒါမထူးချမ်းပါဘူးသူတို့တော့ကတော့မထူးချမ်းပါဘူးလူမိုက်တွေကတော့လူမိုက်ဆိုတာကတော့ရှင်းပြောရင်တော့ဒီလိုပဲသူတို့ကသူလူမိုက်ဆိုလူမိုက်တွေရဲ့ထုံးစံအတိုင်းပဲအဲသူတို့နဲ့တိုင်မဲ့ရှိမဲ့ဖြစ်မဲ့ဖိုက်မဲ့ဖိုက်ပြီးတော့သူတို့နိုင်တော့တယ်သူတို့စားတယ်နောက်ဆိုထောင်းနဲ့ခေါ်ထောင်းနဲ့ထောင်းနဲ့သွားနေတယ်ပြီးရင်ပြန်လာတယ်စိတ်ပြန်နေတယ်ဒါကတော့သူတို့ရဲ့ gain တွေပုံစံမျိုးရှိတယ်ရက်ွက်တိုင်းမြန်မာနိုင်ငံမှာရှိတဲ့ဒီမျိုးတွေပေါ့နော်ရန်ကုန်လိုညမျိုးပဲပြောပါမယ်ကျန်နေရခါရန်ကုန်လိုညမျိုးပါဆိုလေလူမိုက်တွေဆိုတာရှိပြီလားလူမိုက်အဖွဲ့အဖွဲ့ရှိရက်ွက်တဲ့ရက်ွက်တွေမှာသူ့ရဲ့လူမိုက်တွေကိုကောင်းလူမိုက်တွေပေါ့ရက်ွက်တဲ့ရက်ွက်တဲ့ star တွေပေါ့တကယ်ဆရာကြီးတွေပေါ့ရက်ွက်တဲ့ဒါဘာခေါ်လဲလူမိုက်တွေပေါ့ရက်ွက်လူမိုက်အဆင့်တွေနောက်မျိုးတွေလူမိုက်အဆင့်တွေနိုင်ငံတော်အဆင့်လူမိုက်အဆင့်တွေပေါ့အဲစသဖြင့်ပေါ့အဲ့လိုလူမိုက်အဆင့်အဆင့်တွေရှိကြတယ်တော်တော်အဆင့်တွေ rate တွေရှိတယ်ရက်ွက်ရက်ွက်အဆင့်လူမိုက်ကလည်းတက်ွက်တက်ကိုမကြော်ရဲဘူးခုဘရက်ွက်ကြော်ပါဘူးဒီဘရက်ွက်ကဝိုင်းကိုင်းလိုက်ရတယ်အဲဒီလိုရှိတယ်တော့တော်လူမိုက်တွေကတော့သူ့ခိုင်းနေသူရှိကြတယ်ဗျဒါကတော့သူတို့လောကပေါ့ဗျာကျွန်တော်တို့လည်းဒါဟုသူ့လောကနဲ့ကျွန်တော်တို့ကမဆက်ဆံမဆိုင်ဘူးတော်တော်ဒီလိုဟိုးလေးလို့ကျော်ဖြစ်လာတဲ့ကိစ္စကြတော့ဒါမီဒီယာတွေမှာဖော်ပြရတာဖြစ်တယ်ဒါဒီသဘောပဲဆိုလူမိုက်တွေကတော့သူလိုက်နေသူသွားနေကြတာသူတို့ကတော့ထောင်နေပါလေထောင်နေရကြောက်မှတော့ဒီမိုက်ပဲလို့ပဲဗျာနော်ထောင်နေကြောက်မှဘူးထောင်နေကြောက်မှလည်းလူမိုက်မလို့ဘူးဗျာထောင်မကြောက်ဘူးသူကရှင်းပြတော့ထောင်မကြောက်ဘူးထောင်နေသူတို့တည်းမစိမ့်ပြီးတော့ထောင်နေဝင်မယ်လူရဲ့ဖန်ခံလူရဲ့ထောင်နေဝင်မယ်အမှုဒါအမှုဖွင့်မယ်နောက်တရားရင်ဆိုင်မယ်တရားရုံးမှာသူတို့အမှုပေါ့အောင်လုပ်ရေလုပ်မယ်ဝိုင်းကြိုးစားမယ်သူတို့ရှင်းနေတယ်အမှုပေါ့အောင်လုပ်အမှုပေါ့သွားလို့အမှုကထားပါတော့10နှစ်ကြာမယ်နေမှာ9နှစ်ဖြစ်မယ်ဆိုလဲ9နှစ်နဲ့တော့ပြီးပြီးလို့ရတယ်ပိုင်စင်ချိန်တိုင်းပြန်လောက်လာမယ်ပြီးရင်သူ့ရဲ့ဒီနေပဲထဲမှာနေပြီးမှသူကပြန်ပြီးတော့နောက်ထပ်တစ်ခါထပ်ပြီးရာထုတ်ထိုးတယ်ဆိုတော့ဘာလဲဆိုတော့ထောင်လူတက်မှုတစ်ခုနဲ့ထောင်ကျသွားပြီးရင်တော့ပြန်ထွက်လာရင်ရာထုတ်တယ်သူကပါရောက်တော့လဲဆိုတော့ရှင်းရှင်းလေးပါပဲလူတက်မှုနဲ့ထောင်ချပြီးထွက်လာတယ်ဘသူ့ကိုတတ်တာလဲလူမိုက်ကြီးတယောက်ကိုတတ်ပြီးတော့လူမိုက်ချင်းနဲ့သူကထပ်ပြီးရအောင်ထပ်ထိုးသွားတာဆိုတော့လူမိုက်တယောက်ကိုထပ်တာတာမန်လူကတော့သူကတော့မလုံဘူးညတာမန်လူတယောက်ကိုတော့သူလည်းတော့မလုံဘူးတာမန်လူတော့မှသူ့ကသူကောင်းမသွားလာနေထိုင်နေလူတယောက်ကမလုံဘူးလူမိုက်လောကနဲ့သူကရိုးရိုးရှိုးရှိုးလို့တဲ့ကောင်နဲ့တော့တွားတာပဲအဲ့တဘောပဲအဲ့တဘောလို့ရှိတယ်ဒါကြလူမိုက်ကလည်းသူ့လိုက်နေသူ့ခိုင်းနေသူရှိတယ်သူ့လိုက်နေသူကလူမိုက်ချင်းရှင်းရတယ်ရှင်းနေသူ့ကိစ္စကိုရှင်းနေလိုက်လို့ရှင်းနေသူတွားပြီးတော့
မလိုက်ရအောင်လုပ်တာပေါ့ဗျာဒါရှိနေမှုမလိုက်ရအောင်ကျော်ဝင်းစိန်မှုမလိုက်ရအောင်လုပ်တာပေါ့ဆိုတော့ကျော်ဝင်းစိန်မိသားစုဘက်ကလည်းမိမနဲ့သူမိမနဲ့ကျော်ဝင်းစိန်မိမနဲ့သူမိသားစုဘက်ကလည်းဟိုတန်းသာရှင်းလင်းပွဲတော်ပါတော့လောက်ခဲ့ဘူးတယ်ဒါကျွန်တော်တို့အဲ့ရတော့မြင်ခဲ့ဘူးတယ်တန်းသာရှင်းလင်းပွဲလောက်ခဲ့ဘူးတယ်ရှင်းလောက်ခဲ့ဘူးပဲတိရောက်မှုမရှိခဲ့ဘူးတို့တိရအောင်ခံမှန်းလို့ခံမှန်းလို့ရတာပေါ့အဲ့တော့ဒီလူမိုက်ကိုင်းအနေနဲ့ရတက်ဖွဲ့ဝင်နေကြားမှာလဲလူမိုက်တွေနဲ့ရတက်ဖွဲ့ကြားမှာလဲတို့ရဲ့ကြားမှာလဲဆက်ဆံရေးတီးခြားကျွန်တော်တို့နားမလည်နေတာမှပြူနားမလည်နေဆက်ဆံရေးရှိတယ်အဲ့ဒါတော့ရဲတွေကိုလည်းတချို့ရဲတွေကိုလည်းကျွန်တော်တို့ပြောပြတယ်လူမိုက်လူမိုက်ချင်းကိုပဲပြန်ထိန်းလို့ရမှာလူမိုက်ဂိုင်းနဲ့ကိုသွားလူမိုက်နဲ့ရဲနဲ့လူမိုက်ကလူမိုက်ချင်းပဲပြန်ထိန်းနိုင်အောင်ရဲရပဲပြန်ထိန်းခိုင်းရပြီးရင်နောက်ဆုံးမှာပါဆိုမင်းတို့ဒီနေမြေမှာမင်းတို့မလို့ကောင်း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 မနေရပြဿနာမရှိဘူးဒါပေမဲ့မဆိုင်လူမျိုးတို့ခေါင်းအပြင်းနဲ့လူကောင်းသူကောင်းတို့မျိုးတို့ခေါင်းအပြင်းနဲ့မင်းတို့လူမိုက်ချင်းဖိုက်တာဖိုက်ဘာမှဖြစ်ဘူးဆိုရဲရလေရှင်းပြရင်တော့ဟိုသွားကြည့်နောက်ပြပြီးတော့အဲ့လူမိုက်တွေစီရနေပဲတို့ရဲရလေတချို့တရေ information တွေပြန်ရတာရှိတဲ့အတွက်တို့ကလည်းရှင်းပြလူမိုက်တွေကိုရဲရလေမပေါင်းလို့ပြပေါင်းထားတယ်အဲ့တော့ရှင်းပြရင်တော့ကဘာဦးအစရေကဒီကနေ့အထိနော်နောက်တစ်ခါလူအတိုင်းဝိုင်းမှာလူယဉ်ကျေးမှုတွေတစ်ဆင့်ဆင့်ပြောင်းလဲလာလိမ့်မယ်ပြောင်းလဲလာမှာလူမိုက်တွေနဲ့လူမိုက်တွေငွေရာစာတွေနဲ့ရက်တက်ဖွဲ့ဝင်တွေကခင်ဗျာအများအတန်းဟိုတမျိုးမဟုတ်တမျိုးဆက်နွယ်နေလေးရှိတယ်။ငွေရာစာတွေလူမိုက်တွေအာနိုင်ငံရေးသမားတွေဂိုင်းစတာကြီးတွေစသဖြင့်ဗျာရာရှိကြီးတွေအဲ့ဒါအကုန်လုံးကတမျိုးမဟုတ်တမျိုးတနည်းမဟုတ်တနည်းဆက်သွယ်နေရှိဆက်သွယ်ဆက်နွယ်နေလေးရှိတယ်။ဂျိမ်းဆက် link ရှိနေလေးရှိတယ်။ဥပမာဆိုကြပါဦးဥလူခက်ပြန်ကြည့်လိုက်ဂလုံးစောနိုင်ငံရေးသမားတစ်ဖက်ကလည်းသူ့မှာလူမိုက်ဂိုင်းရှိတာ။ဥလူမှာလည်းနောက်ကွယ်မှာဂိုင်းရှိတာ။ကဲတော့မလုံနဲ့အကုန်လုံးကသူဆက်ဆက်နေတယ်လို့ခေါ်လို့ရတာပဲ။ဘာလို့လဲဆိုတော့သူ့ရဲ့တခြားသောလူကြောက်ပါဒီမြင်ရတဲ့ဟာနဲ့ dark side ဆိုရှိတယ်။လူမှာ dark side ဆိုရှိတယ်လို့ပဲ။ကို့ background မှာလည်းနိုင်ငံရေး background ရှိသူလူမိုက်ဂိုင်း background တက်တက်ထားတယ်။နော်အဲ့တော့တောင်းဆန်းသူကြီးမှလည်းမရှိဘူးလို့မထင်နဲ့။ရှိတာပဲ။တောင်းဆန်းသူကြီးတော့ဆိုရင်တေးသေးကြီးကြီးမိုက်မယ်ဆိုတော့ဥစ္စာတက်ဆုရှိတယ်။ဒါပါလို့ဆိုတော့သူကသူအမြဲတမ်းဒွန်တွဲနေလေးရှိတယ်ဆိုတော့မမေ့ဘူးပြောတာ။အဲ့တော့ကြီးမြနိုင်ငံမျိုးလိုကိစ္စမျိုးလိုကိစ္စတည်းလေ။ပြန်လို့ပြောရင်တော့လောလောဆယ်အိုးလေးတို့ကျော်ဖြစ်သွားတယ်ဒီလိုရှေ့နေဘာသာလောက်ကြတဲ့ဒီဖြစ်တဲ့အတွက်ဒီလိုထောင်းလိုက်သွားရမယ်သဘောဖြစ်လာတယ်။ဒီတော့လေရှင်းပြတော့ရဲတဲ့ဖွဲ့ဝင်ဒီဘက်ကရောရဲသူနဲ့ကြီးမြနိုင်ငံမျိုးနဲ့ link ရှိတဲ့ရဲတွေဖွဲ့ဘက်ကလည်းဒါရှင်းရှင်းပြောရင်တော့ဒါမင်းတို့လောဆယ်ထောင်းလို့ဝင်လိုက်သွားဆိုတဲ့သဘောမျိုးပဲဖြစ်သွားနိုင်တယ်။သူဝင်လိုက်သွားမင်းထောင်းပြီးတော့မင်း၄၆နှစ်ကြာပြီးရင်တော့ပြန်လွှင့်လွတ်လာမှာပေါ့ခုနှစ်နှစ်လောက်ကြာပြီးပြန်လွှင့်လွတ်လာမှာပေါ့အဲ့ကြလူချင်းနဲ့ပါပါလာမှာပေါ့ဆိုတဲ့မျိုးတွေနဲ့ပြန်သွားမှာဒီသဘောစမ်းမသွားမှာဆိုတော့ဒါတော့တိတ်ပြီးတော့တိတ်ထူးချလာရတာမဟုတ်ဘူးဒါကြောင့်ခါကြရင်လေတချို့ကိစ္စတွေကကျွန်တော်လူသားရောမှာကျွန်တော်တို့နေထိုင်ရှင်းတန်းကြတဲ့အခါမှာယောသားအေးဆေးဆိုတာနေထိုင်မှာကောင်းမှုဆိုတာနေထိုင်မှာမရှိမရှိနေတော့မရှိပါနဲ့မရှိမရှိနေတော့ရှုပ်လို့မရှုပ်မရှုပ်လို့မရှုပ်မရှိနေဖြစ်လာရင်အကုန်လုံးရှုပ်ချက်ခတ်ကုန်ပြီအဲဒါကြောင့်မလို့စတယ်ရှင်းရှင်းလေးနေရှင်းရှင်းလေးနေကြပါရှုပ်ရှုပ်တော့မလုပ်ကြပါနဲ့နော်ရှုပ်ရှုပ်သွားလို့ပြီးလို့မရှိမရှိနေဖြစ်လာရင်မရှုပ်မရှိနေလေအကုန်လုံးရှုပ်ချက်ခတ်ပြီးတော့အကုန်လုံးရှင်းရခတ်ကုန်ပါလိမ့်မယ်အဲဒါကြောင့်စကားရေရှင်းရှင်းလေးလေးကောင်းဖို့နေကြပါလူသားရောမှာနေတဲ့အခါမှာသူ့ဟာသူစက်တာလိုက်စက်တာလိုက်နေပဲနေပဲလိုက်တော့သွားနေဖြစ်တယ်ကိုနဲ့မပိုင်နဲ့မဆိုင်နဲ့နေပဲဆိုတော့မချုပ်တာကောင်းဆုံးပါကျွန်တော်တို့ရှင်းရှင်းလေးလူမိုက်လောကကိုကျွန်တော်တို့သွားလည်းမချုပ်ဘူးလူမိုက်လောကလည်းကျွန်တော်ဝင်ကြလည်းရောက်မရှိဘူးချုပ်လည်းမချုပ်ဘူးတူလိုက်တူသွားပါစီဟာတူလိုက်နော်အဲ့လိုပဲကျွန်တော်ပြောပြစီနော်နောက်တစ်ခုကကျွန်တော်တို့ဒါပြီးတော့ကျွန်တော်တို့မြောက်ပြည်တင်ငန်းကျင်တော်ဘက်မှာအာရှလန်ကိုဝင်ပြီးတော့ဝင်ပြီးတော့အာရှလန်ကိုဝင်ပြီးတော့ဟိုဟိုအဖွဲ့ကနေပြီးတော့ဘာခေါ်လဲ KNL ပေါ့ဗျာ KNL အဖွဲ့ကပြီးတော့ဝင်ပြီးတော့ဝင်စီးတဲ့ဖြစ်စဉ်လေးဖြစ်တယ်ပေါ့ဗျာဖြစ်သွားတယ်ဆိုတော့တိုက်ပွဲတွေတော့ဖြစ်တယ်ပေါ့ဗျာကြီးကြီးတော့တိုက်ပွဲဖြစ်သွားတယ်ဒါလေးလည်းတော်တော်လေးဟိုပြောရဆိုတာပြောကြဆိုရဖြစ်လာတာပေါ့နော်ဆိုတော့တင်ငန်းကြီးတော့ဘက်မှာတိုက်ပွဲတွေဖြစ်တယ်ဘယ်လိုဖြစ်လဲဆိုတော့တက်မတော်ရဲ့တက်မတော်ရဲ့စခန်းနေတက်မတော်ရဲ့ဟွာလေးကုန်းလို့ကိုတင်ငန်းကြီးတော့ဘက်မှာတပြိုင်နက်အုံနေချင်းနဲ့ဒီဝင်တိုက်တာတွေဖြစ်လာတယ်ဆိုတော့ကတ္တာကသူတို့ဒီလိုဝင်တိုက်ပေမဲ့တင်ငန်းကြီးတော့ရသွားသလားဆိုတော့လေမရတော့မရဘူးနော်ဆိုတော့ဒီနေ့မတ်လ9ရက်နေ့မနေ့ပိုင်းမှာပဲဒီ KNU အဖွဲ့နဲ့သူ့ရဲ့ပူးပေါင်းအဖွဲ့တွေအကုန်လုံးကနေပြီးတော့တင်ငန်းကြီးတော့မှာရှိတဲ့ဟိုတက်ဖြစ်တဲ့ဒီအခြေချဟိုစခန်းခမရ399နဲ့396 399ဆက်ရှိတယ်တော့ viewer တပြူဟာပေါ့ဗျာ399 396 399ဆိုတပြူဟာပေါ့ဒါတပြူဟာယုံတပြူဟာပေါ့တိုင်ရင်3ရင်ကိုဝင်ပြီးတော့အာအုံနေချင်းနဲ့ဝင်တိုက်တာဖြစ်တိုက်တော့သိရတယ်ဆိုတော့တိုင်ရင်3ရင်နဲ့ကတိုင်ရင်ကိုအဓိကတိုက်တယ်ကျွန်တော်2ရင်ကိုထောက်ထားတယ်အဲ့တဘောမျိုးပေါ့တကယ်တော့3ရင်လုံးဒဂန်နဲ့တိုက်တယ်လို့မဟုတ်ဘူးတိုင်ရင်ကိုအဓိကတိုက်တယ်ဒါပေမဲ့2ရင်ကိုထောက်ထားတယ်ပြန်ကူမလအောင်ထောက်ထားတယ်ထောက်ထားတာကတော့ရုပ်တည့်လူတွေသိမထားမိဘူးပေါ့နော်ဆိုတော့တကယ်တော့2ရင်လုံးအိုနောက်2ရင်အစ်စ်ကူလာပါဆိုတော့ထောက်ထားတယ်ထောက်ထားပြီးတော့တိုင်ရင်ကိုဝင်စီးတယ်399အရဝင်စီးတယ်စီးပေမဲ့လုံးဝဒီမနေ့စောရီကဝင်စီးပေမဲ့ညနေဆောင်းတဲ့အထိဒီနေ့ညနေဆောင်းတဲ့အထိတော့399ကိုရသွားတယ်ဆိုတော့မရှိဘူးသို့တော့396ဘက်ကနေပြီးတော့လေနဲ့ဝင်ပြီးတော့ပြန်ကြေးပြစ်မိတာရှိလို့သိရတယ်ဆိုတော့နောက်ဆုံး information အရာပြောမယ်ဆိုတော့ကရင်ပြည်နယ်ဘက်ကအခြေစိုက်ဘက်ကပြောရင်တော့ဒီ395ဘက်ကိုတဲ့395ဘက်ကို jet fighter ကြီးနောင်တွေကနေအရှိဘက်ကနေပြီးတော့ဝင်ပြီးတော့ပြန်ပြီးတော့လက်နက်ကြီးနှလုံးတော့3လောက်ဆင့်ပြီးပြစ်မိလိုက်တယ်လေနဲ့ပြစ်မိလိုက်တယ်တဲ့လေနဲ့ဗရဒကြီးဘက်က3ချိန်လောက်ဒီပြစ်မိလိုက်တယ်ပြစ်လိုက်တဲ့အခါကျတော့အဲ့ထဲမှာသူတို့လာဝင်စီးတဲ့ကျွန်တော်စောမှာတစ်ချိန်ပရမတ်ကြီးလေပြန်ပြစ်တယ်ဒုတိယတစ်ချိန်လေထပ်လိုက်ပြန်ပြစ်တယ်နောက်တစ်ချိန်ထပ်လာပြစ်တယ်လေနဲ့ပြစ်ကူလေးစကူပေးလိုက်တဲ့အတွက်395ကြာသွားကျွန်တော်မရှိဘူးသို့တော့အုံနေချင်းတိုက်တဲ့ဖွဲ့တွေတော့နောက်ပြန်ဆုတ်သွားပြီးတော့ဒါနောက်စစ်ပြန်ပြင်ပြီပေါ့ဆိုတော့အဲ့ကရင်ပြည်နယ်အာရှလမ်းပေါ်မှာတော့အဲ့လိုဖြစ်သွားတယ်တင်ငန်းကြီးအောင်ဆိုတာအားလုံးပြည်တဲ့အတိုင်းပဲဟိုမြောက်ရီနဲ့ကဘာမှမဝေးဘူးလှန့်ခေါ်တော့ကြားတယ်ဆိုတော့တဘောမျိုးပေါ့အဲ့လိုတော့ပြောလို့ရတယ်လွန်ကျူပြောရင်လှန့်ခေါ်တော့ကြားတယ်ပေါ့ပြန်ဒီဘက်ကော့ကရိတ်တင်ငန်းကြီးအောင်မြောက်ရီဆိုတော့ကော့ကရိတ်ကလည်းအခုချိန်ထိရင်းပြောရင်တော့ PDF KNL ပူပေါင်းဖွဲ့တွေနဲ့နော် PDD KNL နဲ့ကပူပေါင်းဖွဲ့တွေနဲ့စစ်တပ်တွေကဆိုင်ထားတယ်ပဲအခုထိဘသူမှအပိုင်ရပြီလို့မကြေညာရဘူးတို့တစ်ခါတော့ပြောတာပေါ့အမေကော့ကရိတ်မျိုးမှာငါတို့ PDF တွေရှိနေပြီဒါပေမဲ့တက်ကအဲ့ကော့ကရိတ်မျိုးဘေးမှာရှိတဲ့တက်ကရှိနေသေးပဲ
ဆိုတက်ရှိနေသေးသေးဒီကောင်တို့ရနေဆိုတာပြောလို့မရအောင်တက်လုံးဝမရှိတော့တက်ကိုအပိုင်စီးနိုင်သိနိုင်တော့မှတက်လုံးဝမရှိတော့မှတို့ရတယ်ပြောလို့ရမှာအဲ့တော့တက်ကလည်းသူ့တက်ရင်းနဲ့မှသူရှိတယ်ပြီးတော့ပပလည်းမှာကွန်ကရစ်မြို့ပြင်ကလည်းပပလည်းရနေပြီးတော့ PDF တွေပြန်ထောက်ထားတာလည်းရှိတယ်ပြန်ကင်းထောက်ထားတာလည်းရှိတယ်ဆိုတော့ဟိုတို့အချင်းချင်းအကုန်လုံးကဒီချေချုပ်မိနေကြပြီသားဆိုတော့အားရှလက်တစ်ချက်လုံးကြီးကတော့စစ်တက်ကဲကားတွေမတော်နိုင်တော့ဒီအားရှလက်လွတ်နေတဲ့အပိုင်းတွေပေါ့ဒါမကျိုးတဲ့လမ်းမကျိုးတဲ့အပိုင်းတွေမှာရှိတဲ့ကားမောင်းလို့ရတဲ့ဖြူနေလမ်းတွေမှာဆိုလို့ရှိရင်စစ်တပ်ကကားတွေစီးမောင်းတွေမရှိဘူးရှင်းပြောရင်တော့အခုနောက်ပိုင်းလာတွေမှာစစ်တပ်ကားတွေဥတော်ဟိုဘက်တွေပဲသွားဖို့ဆိုတာမဖြစ်နိုင်တော့ဘူးဘယ်ကားလဲဆိုတော့ခုန PDF တွေနဲ့ KNU KN နဲ့ကိုင်ပူပေါင်းအဖွဲ့တွေပူပေါင်းအဖွဲ့တွေရဲ့ကားတွေကတော့အဲ့အားရှလမ်းမှာကွန်ကရစ်နဲ့တင်ငန်းကြီးတို့ကြာပါဥတော်ဟိုသွားလာနေတယ်အေးစေတင်ငန်းကြီးတို့မြောက်တွေဝင်သွားလိုက်ပြီးဟိုဘက်ပြန်ပတ်ထလိုက်လိုရတဲ့ဝင်ဟိုဘက်ပတ်လိုက်ထွက်လိုက်အဲ့လိုနဲ့တို့ကတော့ရှင်းပြောရင်တော့လက်နက်ကိုင်ဖွဲ့တယ်ကရင်လက်နက်ကိုင်နဲ့ပူပေါင်းဖွဲ့တယ် PDF တွေပူပေါင်းဖွဲ့တွေရဲ့ကားတွေကသာတူတူသွားလာနေပြီတက်မတော်ရဲ့ကားတွေကအဲ့ပုံမှာမသွားရကြဘူးတက်မတော်ကားတွေအဲ့ပေါ်သွားရင်အဲ့ကားတွေတေချာပေါက်6ပြက်ခံမယ်6တိုက်ခံမယ်ဘုံခွက်ခံမယ်အဲ့တော့တက်ကားတွေကမထွက်တော့ဘူးတက်ကားကားတွေတက်ရင်းနဲ့မှရှိတယ်တက်မတော်ကတက်ရင်းနဲ့မှရှိနေပြီးတော့ခုနကကျွန်တော်ဟိုဘက်ခေစကားနဲ့ပြောရင်စစ်တပ်ကတက်ရင်းနဲ့ရောက်ပြီးတော့တပုံတွေကလမ်းပေါ်မှာအေးစေးသွားလာနေတယ်ဆိုတော့ဟိုတစ်ချိန်တော့ကတော့ကြားဖို့တော့တပုံတွေကသူတို့နေတဲ့စခန်းကုန်းထဲမှာပဲကုတ်ပြီးတော့ဘယ်တော့မှငါတို့တက်ကလာတိုက်မလဲမသိဘူးဆိုတော့ကြိုးကြီးကြောင်ကြီးဖြစ်နေတဲ့အခြေအနေကနေစစ်တပ်ကဘယ်ချိန်ဝင်စီးမလဲဆိုတော့စစ်တပ်ကဘယ်ချိန်ဝင်တိုက်မလဲဆိုတာမျိုးတပုံတွေကစိုးရိမ်နေတဲ့ခက်တခက်ရခိုင်ကဖြစ်ခဲ့တယ်။အခုကတပ်မတော်တိုက်ရင်တွေကဘယ်ချိန်ငါတို့တပုံတွေပြန်လာတိုက်မလဲဆိုတော့စိုးရိမ်နေတဲ့ခက်တခက်ကိုပြန်ရောက်သွားတယ်။ဒီအောင်ပြန်ဖြစ်သွားတယ်။ဒီလိုမျိုးသဘောထားမျိုးသွားတွေ့ရတယ်။ဒါထူးခြားတဲ့ဖြစ်စဉ်ပဲ။ဒီ21အခင်းချင်းကဒါထူးခြားတဲ့ဖြစ်စဉ်ဖြစ်နေတွေ့ရတယ်။ဆိုတော့ဒီလမ်းပေါ်မှာတော့ကတော့ဟိုအဖွဲ့တွေကတော့ကြီးကြီးမားမားသွားလာလှုပ်ရှားမှုတွေဖြစ်နေတယ်။သို့တော့3-5ခုတော့လုံးဝမရဘူး။3-5ခုမှရှိပြူက3ခုအတိုင်ရင်3ခုမှဘယ်ရင်ကိုမှမရသွားဘူး။ပြန်ဆုတ်သွားတယ်လို့သိရတယ်။တိုက်ပွဲတော့ကြီးကြီးပေါ်ခဲ့တယ်နော်။ဒါတော့ဒါကတော့ဒီအာရှလန်ပေါ့နော်မြောက်ပြည်ကွန်ကရစ်အာရှလန်ကြီးပေါ်ကတိုက်ပွဲတွေကြောင်းပြောတာဖြစ်တယ်ဟိုတိတ်ပြီးတော့ပြောရရင်တော့တိတ်ပြီးတော့အရင်ကြီးတော့စိတ်ဝင်စားစရာတော့မကောင်းသေးဘူးပေါ့နော်ဒီလိုပဲပြောပြစီနော်နောက်ထပ်သတင်းတစ်ခုကတော့ဒီနေ့ hot issue ကြီးလို့လည်းပြောလို့ရတယ် hot issue ဆိုတာကKIA ကနေပြီးတော့တူတူကြာ KIA ကဒီနေ့မြစ်ကြီးနားပေါ်မှာကားလမ်းတစ်လျှောက်မှာရှိတဲ့စစ်တပ်ရဲ့စခန်းကြီးအများအပြားကိုစစ်တပ်ရဲ့တိုက်ရင်တွေရဲ့တိုက်ရင်စခန်းနှစ်ခုသုံးခုလောက်ရဲ့သုံးခုလောက်ရဲ့ဒီဘက်ကဟိုဘာခေါ်လဲဆိုတော့ကင်းစခန်းကြီး10ခုကျော်လောက်10ခုလောက်ပဲအဲ့ဒါကို KIA ဖွဲ့ရနေပြီးတော့ KIA PDF ပူပေါင်းဖွဲ့တွေရော PDF တွေလည်းပါတော့ KIA AA လည်းပါတယ်သူက KIA PDF A သုံးဖွဲ့ပေါင်းတဲ့ဖွဲ့တွေကပူပေါင်းဖွဲ့တွေကတပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်တာတိုက်ဆိုင်တိုက်ခိုက်ခဲ့တယ်သူဒီနေ့မနေ့အစောရက်ညနေ9:00ကိုပဲ6:00လောက်ကစပြီးတော့ခုနတပြိုင်တည်းတိုက်တယ်9မိနစ်မှချတိုက်တယ်တနေရာတော့တဖွဲ့တည်းတော့ဆိုတော့မဟုတ်ဘူးသူကနေရာ10ခုနဲ့အထက်ကိုသူကသူတို့အင်အားတွေကထားပါတော့ဗျာကင်းစခန်းတွေပေါ့ကာကင်းစခန်းတွေဆိုလို့ရှိရင်စစ်သားကအနည်းဆုံး14-15ယောက်ရောက်နေဆဲပဲရှိမယ်အဲ့စခန်းကိုကျတော့ဟိုကအင်အား300ယောက်လောက်နဲ့ဝင်တိုက်တယ်တိုင်ရင်စခန်းကိုကျတော့အင်အားဟို900-800ယောက်နဲ့ဝင်တိုက်တယ်ဒီလိုဝင်တိုက်တယ်အုံနေချင်းနဲ့ဝင်တိုက်ပြီးတော့စခန်းကိုစခန်းကုန်းနဲ့တိုက်ရင်စခန်း၃ခုစုပေါင်း10ခုကျော်ဘူး10ခုကျော်ဘူးအဲ့ KIA ဘက်ကတပြုံနဲ့တပြိုင်နဲ့အုံနေချင်းနဲ့ဒီနေ့ခုနှစ်နေမှာဆိုဝင်တိုက်တယ်ဝင်တိုက်တယ်တော်တော်ကြီးကြီးလေးတိုက်ပွဲဖြစ်တယ်ဆိုတော့ဒီလိုကနေဝင်တိုက်နေတဲ့အချိန်မှာတိုက်ရင်တွေဒီလိုဝင်တိုက်နေတဲ့အချိန်မှာတိုက်ရင်ဘက်တွေကသူကတက်ဆိုင်ကသူ့ရဲ့မိခင်ဌာနချုပ်တွေဆိုသတင်းပို့ရမယ်လေတက်သူတို့တက်နေဝင်တိုက်ခံနေရဆိုသတင်းကြိုင်းသတင်းပို့ရလိမ့်မယ်စက်တဲ့ပေါ့သတင်းပို့ပို့တိုက်ဆိုင်ချုပ်ကိုပို့မယ်တိုက်ဆိုင်ချုပ်တိုက်ဆိုင်ချုပ်အဲ့တော့ဂိုင်းပြီးစစ်ကူလှော့ရမယ်စစ်ကူဆိုတဲ့နေရာမှာကားလမ်းတွေပေါ်တွေစစ်သားကားတွေကသွားလို့မရတဲ့အခါကျတော့လေရင်နဲ့ပဲသွားမယ်စစ်ကူအမြန်ဆုံးကလည်းလေရင်ပဲလေဆိုတော့လေရင်နဲ့သွားမယ်ဆိုတော့လေရင်နဲ့ပြန်တက်သွားမယ်ဆိုရင်အနည်းဆုံးလေတဲ့စခန်းကမြင်ကြီးနာအဲ့တော့မြင်ကြီးနာလေတဲ့စခန်းကိုထပ်ပြီးတော့ရှော့လိုက်ပုံနဲ့ရှော့လိုက်ပုံထပ်ပြစ်တယ်ဆိုတော့တော်တော်လေးတော့ထူးခြားတယ်ဗျာဒီတိုက်ပွဲကပြောရရင်တော့တော်တော်လေးကိုဗျူဟာမြောက်ပုံဖော်တာလို့တွေ့ရတယ်ပြောရင်စစ်တပ်ကတရင်နေနဲ့ကာကင်းစခန်းတွေကိုတပြိုင်တည်း10ခုကျော်တပြိုင်တည်းဝင်တိုက်နေတဲ့အချိန်မှာစစ်တပ်ကစစ်ကူလာမယ်ဆိုတော့သူကကြိုတက်ထားပြီးသွားပြီကြိုတက်ထားတာစစ်ကူကဘာနဲ့လာလဲရဟန်းနဲ့လာမယ်လေရင်နဲ့လာမယ်ကြိုသိရတဲ့လေရန်အနည်းဆုံးပြန်မဲ့နေရအနည်းဆုံးစစ်ကူပြန်မဲ့နေရမြေကြီးနာပြန်မှန်းသိလို့မြေကြီးနာလေတက်စခန်းကိုတန်းပြီးတော့ရှော့လိုက်လို့ပြစ်တယ်ပြစ်တော့ရှော့လိုက်လို့ပြစ်တော့လေရင်တော့ထိခိုက်မှုတော့မရှိဘူးဒါပေမဲ့မရှိပေမဲ့ခုနအဲ့လိုပြစ်ခံလိုက်ရတော့ဘယ်လေရင်ရုပ်တဲ့ချက်ချင်းမတည့်ရဘူးလीနော်ဆိုတော့တော်တော်လေးတော့သူတို့ဖွဲ့ဟာတော်တော်လေးတော့ဗျူဟာမြောက်ကိုပုံဖော်ပြီးတော့တိုက်ပွဲဖော်တော့တွေ့ရတယ်ဆိုတော့တိုက်ပွဲကဘာဖြစ်သွားလဲဆိုတော့တော်တော်လေးဒီလွယ်လွယ်ပြပြဝိုင်းမော်မျိုးနေပေါ့နော်ဟိုဝိုင်းမော်တော်ဖုံရန်အစရှိတဲ့မျိုးနှမျိုးပေါ့ကချင်းဗမော်မြေကြီးနာလမ်းတွေကဝိုင်းမော်ပေါ့တော်ဖုံရန်အဲ့နှမျိုးနဲ့ဂျားတွေကနှမျိုးပေါ့အဲ့နှမျိုးဂျားတွေကဒီစခန်းတွေဝင်စီးတာအဲ့တော့ဝိုင်းမော်မြို့နယ်ရွှေညောင်ပင်မှာရှိတဲ့အမှတ်328ချီလင်တရင်အပါဝင်အစရှိတဲ့ဟိုစခန်းကုန်းတွေစခန်းကုန်းတွေလည်းတက်ကဝင်တိုက်တယ်တက်တဲ့ခါမှာသူတချို့ခုနောက်ပိုင်းတိုက်ခွက်ဖော်မှုတွေအားကောင်းတဲ့ခါကျတော့တချို့စခန်းတွေကတော့လုံးဝဟိုပါသွားတယ်ပေါ့နော်လုံးဝပါသွားတယ်ပါသွားတဲ့ဆောင်ဟို KIA တွေလည်းဟိုတချို့စခန်းကြောက်သွားတယ်ဆုတ်ပြေးလိုက်ရှိတယ်ဆိုတော့နောက်တစ်ခုကအဲ့ထူးခြားတာကဝိုင်းမော်မြို့နယ်အောင်မြင့်စ်ရွာကနေပြီးတော့သူကဝိုင်းမော်ဘက်ချန်ရွှေညောင်ပင်ဘက်ကိုရွှေညောင်ပင်ဘက်ကိုအင်းလုံးခတ်ရွှေညောင်ပင်ဘက်ကိုဝိုင်းမော်အောင်မြင့်စ်ရွာနေရွှေညောင်ပင်ဘက်ကိုဟိုမောင်းနေလာတဲ့ကားစီးလို့ခေါ်တယ်4 wheel ပုံစံမျိုးကားစီးပေါ့ဗျာကားစီးရှိတယ်ကားစီးမောင်းလာတယ် sorry ဖွင့်မှုကားတော့မီးလောင်တာတော့ကျွန်တော်ကားမျိုးစောင်းလေးထွက်လိုက်ထပ်ပါကားစီးပေါ့ဗျာ4 wheel ကားစီးပေါ့အဲကားစီးကမောင်းထွက်လာတဲ့ကားစီးကိုလမ်းလေကောင်းနေစောင့်ပြီးတော့လမ်းကနေစောင့်ပြီးတော့ KIA PDF A ပူပေါင်းဖွဲ့တယ်စောင့်ပြီးပြက်စောင့်ပြီးပြက်လိုက်တဲ့အခါကျတော့ပါထွက်လာတာကားစီးလေဆိုတော့ပုံနေချင်းနဲ့ဝိုင်းပြက်ခံတာအဲကားပေါ်ပါအကုန်သိကုန်တယ်အဲတေးတဲ့ထဲမှာလီစုပြည်သူစစ်ကောင်းဆောင်ဥရွှေမင်းပါပါတယ်
ဥရှိမင်းပါသွားပါတယ်ဆိုတော့ဒီနေ့မနေ့အစောကြီး9နာရီလောက်မှဖြစ်တာဆိုတော့ဥရှိမင်းတို့အုပ်စုပြည်သူစစ်ဘွဲ့သူ့ရဲ့ပြည်သူစစ်စခန်းနေလေအတိုက်ခံရဖြစ်တယ်ဥရှိမင်းတို့ကသွားကုဖို့စူးစမ်းဖို့ရတယ်ဒါမှမဟုတ်လေကူတာလားဒါမှမဟုတ်ဥရှိမင်းကတခြားနေရာတခုရှောင်းခွာထဟိုတိတ်ဆောင်ဖို့စူးစမ်းရလာပါတော့ဘာကြောင့်လဲတော့ကျွန်တော်တို့မသိဘူးသို့တော့ဒီသူကာ4 week ကားတစ်စီးနဲ့တောက်ချက်ထွက်လာတဲ့အချိန်မှာသိမကြပါဘူးသူအဲ့ဒီခုနအောင်မြင့်သိရွာဝိုင်းမုံမြို့နဲ့အောင်မြင့်သိရွာနဲ့ဒီရွှေညောင်မေရွာခြားကအင်လုံခဆိုတဲ့တရားနဲ့နှီးဆုံးနေရနားလိုက်ပါဝိုင်းပြီးပြက်ခံလို့နောက်ဆုံးသူ့ဘာသိဆုံးသွားတယ်ဆိုတော့ဥရွှေမင်းဆိုတာကကျွန်တော်မှတ်မိကြအောင်မထင်ねဥရွှေမင်းဆိုတာကပြီးခဲ့တဲ့ကာလတစ်လျှောက်မှာနော်ပြီးခဲ့တဲ့ကာလတစ်လျှောက်မှာဂွမ်မော်ကသတိပေးတာခံရတဲ့ဥရွှေမင်းမှာဂွမ်မော်ဘယ်လိုသတိပေးလဲဆိုတော့ဒီမြကြီးနားမှာဖြန့်ဝေနေတဲ့သတိဖြန့်ဝေနေသောသတိပေးအကြောင်းကြားချင်းဆိုတဲ့စာဟာဥရွှေမင်းထုတ်ပြန်တဲ့စာဟုတ်မဟုတ်သိလို့တယ်တဲ့မဟုတ်ပါကဖေဖော်ဝါရီ10ရက်နေ့ညနောက်ဆုံးထားပြီမဟုတ်ကြောင်းထုတ်ပြန်နိုင်တယ်တဲ့ဖေဖော်ဝါရီ10ရက်ညအထိမထုတ်ပြန်ပါကဒီစာဟာဥရွှေမင်းထုတ်ပြန်ထားတဲ့စာဖြစ်တယ်လို့မှတ်ယူပါမယ်ပုံကွမ်မော်ဆွန်လော့ကွမ်မော်ဆိုပြီးတော့ကွမ်မော်ကလိုင်စာကနေပြီးတော့ရေးတယ်ဆိုဖေဖော်ဝါရီသွားစာတင်လိုက်တယ်ဥရွှေမင်းတော့ဥရွှေမင်းကဥရွှေမင်းရဲ့သတိပေးအကြောင်းကြားစာဆိုလို့ယူဆရတဲ့စာကဥရွှေမင်းတင်တယ်ဆိုပြီးတော့ယူဆနေတဲ့ကွမ်မော်ယူဆထားတဲ့စာကလည်းအခြားမဟုတ်ဘူးကဲခေါင်းဆောင်ချီလို့ဂွမ်မော်နဲ့နောက်လိုက်ဗီဒီယိုဒီပါညာဒီစသဖြင့်သူကဒီလိုရေးထားတယ်ရေးတဲ့အခါကျတော့ကဲဂွမ်မော်ကဒါသတိပေးတယ်မင်းဒီစာမင်းထုတ်တာဆိုရင်မင်းမဟုတ်ဘူးဟုတ်တယ်ထုတ်တယ်ဆိုတော့ဟုတ်တယ်ပြောမဟုတ်ဘူးဆိုရင်မဟုတ်ကြောင်း၈ရက်နေနောက်ဆုံးထားပြောဆိုပြီး9ရက်နေတင်တယ်ဥရွှေမင်းကလည်းချက်ချင်း6ရက်နေမှာဖေဖော်ဝါရီ9ရက်နေမှာပဲညမှာပဲချက်ချင်းပြန်ပေးတယ်ပြန်အကြောင်းပြန်တယ်9ရက်နေညမှာအကြောင်းပြန်တယ်ဥရွှေမင်းကဒီလိုမျိုးသိကမဲ့တယ်လို့ရတယ်မလုပ်ဘူးတဲ့ပြီးတော့နိုင်ငံရေးဆေးရေးခေါင်းဆောင်ဦးဒီပုဂ္ဂိုလ်ဦးဒီတဲ့နိုင်ငံဆေးကောင်းဆောင်ဦးတိပုဂ္ဂိုလ်ကြီးပုတ်ကပြောဆိုရေးသားတိုင်းမှုဘယ်တော့မှပြုလို့မှာမဟုတ်ဘူးဆိုပြီးဥရွှေမင်းပြန်တုံ့ပြန်ခဲ့တယ်ဆိုတော့ဥရွှေမင်းကဂွမ်မော်ကိုချင်းချောက်သတိပေးတယ်သတိပေးတာဆိုတဲ့စာတစ်စောင်လုတ်တယ်ဆိုပြီးတော့ဂွမ်မော်ကဆဆွဲတယ်ဆဆွဲပြီးတော့ဂွမ်မော်ကမင်းဟုတ်မဟုတ်ကိုအကြောင်းပြန်လို့ပြောခဲ့တယ်ပြောခဲ့မှဥရွှေမင်းကငါတို့မဟုတ်ဘူးငါတို့မလုပ်ဘူးဆိုတာမျိုးဥရွှေမင်းပြန်ပြောတယ်အဲ့လိုမျိုးထိကြီးကျယ်ခဲ့မှုတဲ့ကိစ္စပဲအဲ့လိုတည်းကဥရွှေမင်းနောက်တော့ဥရွှေမင်းဆိုတာကမီဒီယာတွေနဲ့အများနဲ့ဆက်သွယ် contact လုပ်လို့ရှိတယ်မီဒီယာတွေနဲ့ပြည်တွင်းမီဒီယာတွေရှိတယ်ဒါတော့ပြည်ပြင်းမီဒီယာချို့နဲ့လည်းသူပုံမှန်ဖုန်းဆက်ပြီးတော့ဘောကဖုန်းဆက်ပြီးတရင်မင်းသူဖြေပေးတယ်ပြည်ထဲမှာကြံခဲ့တဲ့မိသားစုဖုန်းဆက်မင်းလည်းသူဖြေပေးတယ်ဖြေပြီးတော့ဖြေဒူးလေးပါတီရဲ့ဥက္ကရာလည်းဖြစ်တယ်ပေါ့နော်ဒူးလေးပါတီဥက္ကရာလည်းအဲလီစုဒူးလေးပါတီရဲ့ဥက္ကရာလည်းဖြစ်တယ်လီစုပြည်စုစစ်ဖွဲ့ခေါင်းဆောင်ဖြစ်တယ်သူကအဲ့တော့သူကဒီကားပေါ်မှာပါလာပြီးတော့သူတေဆုံးတဲ့ကိစ္စကြီးတော်တော်လေးတော့စိတ်ဝင်စားဖို့ကောင်းတယ်လီစုပြည်စုစစ်ခေါင်းဆောင်တယောက်ဖြစ်ပြီးတော့ကားတစ်စီးနဲ့လက်ကနေတူထွက်လာတာဟာထွက်လာတဲ့ကိစ္စဟာနည်းနည်းတော့စဉ်းစားရကောင်းတယ်ဒါကိုနေရာတစ်ခုကနေစောင့်ပြီးတော့အပိုင်ပြစ်တယ်ဆိုတာအပိုင်ကိုပိုင်လို့လုပ်တယ်ဆိုတဲ့အဓိပ္ပာယ်ခေါ်တယ်ဒါမှမဟုတ်လေသူကလီစုပြည်စုစစ်အဖွဲ့ရဲ့ဒီနေမြေတွေပေါ့အောင်မြေတိကြီးဝနာကပြည်သူစစ်တော်တို့ပါဆက်တယ်မို့အမေတိကြီးဝနာကစခန်းနေရှိရှိမြေအင်လုံခါတို့အဲတော့ရွှေချောင်းပဲပဲချမ်းရွှေချောင်းပဲပဲတို့ပါလာပါလာအဲ့လိုဘယ်လိုနေရာလဲလို့မသိဘူးသူ့နေရာတွေကိုဝင်တိုက်နေလို့များတိုက်လိုက်တာလည်းများဦးရွှေမင်းတို့အုပ်စုကထွက်ပြေးတင်းချောင်းလာလိမ့်မယ်လို့ကောက်ချက်ချပြီးဒီလမ်းပဲလာလိမ့်မယ်လို့ကောက်ချက်ချပြီးစောင့်နေပြီးတော့များပြစ်တာလာဆိုတော့မေကွန်းတစ်ချက်ရှိတယ်ဒါမှမဟုတ်လေသူကဦးရွှေမင်းကအဲ့လိုထွက်လာတာဦးရွှေမင်းရဲ့ပြည်သူစစ်အဖွဲ့တွေကတော့မဟုတ်ဦးရွှေမင်းဖြတ်သွန်းသွားတဲ့နောက်မှာမြင်လိုက်ရတဲ့ဒေသခံရွာခံ KIA ဘက်တော်သားအမကန်တအုပ်ကနေသတင်းပေးလိုက်တာလာအဲ့ကြောင့်မလို့သူကကြိုးစောင့်ပြစ်နေတယ်လို့ခေါ်တယ်ဥရွှေမင်းကမြတ်တော့တုံ့ပြန်လိုက်ခြင်းမရလိုက်ဘူးတခါတည်းတည်သွားတယ်။နောက်အဲ့မှာဗီဒီယိုဖိုင်တစ်ပိုင်ထွက်လာတယ်။ဥရွှေမင်းရဲ့အလောင်းကိုဟိုကတ်တယ်လည်းမဟုတ်ပြန်ဆွဲတင်လာတဲ့အလောင်းဖိုင်လည်းထွက်လာတွေ့ရတယ်။ဆိုတော့ဥရွှေမင်းကတော့ဒါကွက်လုံးသွားယူပါဗျာနော်။ဒီ KIA နဲ့ထိတဲ့တွေ့တဲ့ပွဲမှာဥရွှေမင်းဒီလိုပွဲမှာတော့ KIA ရဲ့ဒီနေ့3ရက်9လ operation 0307ဆိုတဲ့ operation မှာဥရွှေမင်းကြာဆုံးသွားတယ်။တေးဆုံးသွားတယ်ပေါ့ဗျာနော်။တေးဆုံးသွားတယ်။ဆိုတော့ဒီဖြစ်စဉ်ကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းဥရွှေမင်းကိုသူ့အတွင်းလူကပဲသတင်းပေးပြီးတော့ကိုအပြောက်ရှင်းခိုင်းလိုက်တာလား။ဒါမှမဟုတ် KIA ရဲ့သတင်းရင်းမြစ်ရွာကန်အမာကန်ရွာကန်တွေကဥရှိမင်းကောက်ဥရှိမင်းမတိလို့ပြောလိုက်တာလားဘလို့လဲဆိုတာတော့တော်တော်စဉ်းစားဖို့ကောင်းတယ် KIA ရဲ့ဒါကိုအပိုင်ကိုစောင့်ဖမ်းပြီးတော့ကြိုက်တဲ့ဘောဒါပေမဲ့ညနေစောင့်နေ့လယ်ပိုင်းတည်းကတော့နော်ဘူးတို့ဘက်ကလုံးဝဒါကိုဥရှိမင်းပါတယ်လို့ပြောတယ်ကျွန်တော်တင်ပြနိုင်သေးဘူးဆိုတာမျိုးသူပြောပေမဲ့ညဒီဗီဒီယိုဖိုင်ထွက်လာပြီးနောက်မှာတော့တေချာသွားပါတယ်ဒီဗီဒီယိုဖိုင်ကလူကတော့ဥရှိမင်းဖြစ်တယ်ဆိုတော့တေချာသွားတယ်ဥရှိမင်းရဲ့ဖုန်းမီဒီယာရေးဆက်မဲ့ဖုန်းကမ်းလို့မရှိတော့ဘူးဆိုတော့တေချာသွားပြီဥရှိမင်းဖြစ်သွားပြီလို့နေဆုံးသွားပြီဆိုတာကိုအတိအကျပြောလို့ရတဲ့သဘောဖြစ်သွားတာပေါ့နော်ဆိုတော့ဒီတိုက်ပွဲတွေကတော့ဒီကချင်ပြည်နယ်တွေကခုနဟိုမြကြီးနာနဲ့ဟွာကြားပေါ့နော်မြကြီးနာနဲ့ဗမော်ကြားမှာကားလန်းတစ်ချောင်းမှာရှိတဲ့ဟွာတွေပေါ့ဟိုစစ်တပ်ရဲ့စခန်းတွေကိုဒါ KIA ရဲ့အုံနေချင်းနဲ့ဝင်စီးတိုက်ခိုက်ပြီးတော့နောက်ဆုံးဒီနယ်မြေတွေကိုသူတို့အပိုင်ရဖို့ကြိုးစားတဲ့သဘောပေါ့ဆိုတော့ဒါကဘာလို့တော့တွေ့လဲဆိုတော့တရုတ်ပြည်မှာတွားပြီးတော့ဆွေးနွေးတဲ့၃ဖွဲ့နဲ့မြောက်ပိုင်း၃ဖွဲ့နဲ့နားဆက်ကနဲ့ဆွေးနွေးပွဲအပီးဆွေးနွေးပွဲအပီးတင်ကြားချက်တွေထွက်လာအပီးမှာရက်ပိုင်းမဲ့အကြမ်းမှာ KIA ကတိုက်ပွဲဆော့ဖော်တာဖြစ်တယ်ဆိုတော့ဒါထူးခြားတယ်လို့ခေါ်ပါတယ်နော်ထူးခြားတယ်လို့ခေါ်ပါတယ်နားဆက်ကအနေနဲ့ကျွန်တော်ဒီနေရာမှာတစ်ခုကြားပြတ်ပြောချင်တာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့နားဆက်ကအနေနဲ့လက်နက်ကိုင်အဖွဲ့နဲ့ဆွေးနွေးတဲ့ခါမှာတစ်ဖွဲ့ချင်းနဲ့အပြတ်ဆွေးနွေးတာကောင်းပါလေ၃ဖွဲ့ပေါင်းပြီးဆွေးနွေးရဆိုတာအဲ့၃ဖွဲ့ကိုအင်အားစုဝင်ပေးတယ်တူတူပဲအဲ့လောက်လေးတော့ပြူပါဦးသိတယ်လေလို့ကျွန်တော်မြင်တယ်ခင်ဗျားစဉ်းစားကြည့်ဗျာလုပ်ငန်းခွင်တစ်ခုမှာပြောမယ်ဗျာလုပ်ငန်းခွင်တစ်ခုပါအလို့သမားတွေလုပ်ငန်းခွင်တစ်ခုအလို့သမားတွေကအများကြီးကိုကဲမင်းတို့ဘာတောင်းဆိုမလဲကွာလို့ပြောလိုက်လို့ရှိရင်အဲ့အများကြီးတောင်းဆိုတဲ့နေရာပတ်လို့ရပြီးစုညံပြီးခင်ဗျာရှင်းလို့မရတော့ခေါင်းကိုကြိုက်ပါလိမ့်တစ်ဖွဲ့တစ်ယောက်တည်းရဆိုရင်တော့မင်းပါလေမင်းတားလို့လေโอเคမင်းတားပဲရတယ်မင်းတားလို့ရော့မင်းတားလို့ရော့ရော့အလို့ကောင်းမှုတစ်ချက်ပြန်လုပ်ပေးကြခေါင်းမဒါပြတ်သွားတဲ့တဘောမျိုးပေါ့ဒါတတိလေးပဲ micro nation အဆင့်လေးပဲပြောတာလောတမားတို့မိသားစုကိစ္စပဲเนาะ micro nation ကိစ္စဆိုတော့တကယ် nation အဆင့်မှာဆိုလို့ရှိရင်တော့
နိုင်ငံတော်ကစဉ်းစားရစဉ်းတရားလက်နက်ကင်အဖွဲ့လို့အင်အားစုခွင့်မပေးသေးဘူးတစုတစည်းသွားဆွေးနွေးမယ်အစားတယောက်ချင်းစီအဖွဲ့ချင်းစီနဲ့ဆွေးနွေးပါလားဘာဖြစ်လို့အပေါင်းပြီးဆွေးနွေးကြတာလို့တောက်ပြီးဆွေးနွေးရတာကတော့တချို့တို့တွေကတို့အကျိုးစီးပွားတွေမှာတို့တောင်းကျင်တဲ့အကျိုးစီးပွားတွေမှာတောက်လို့မရတယ်ဖြစ်လာတာတို့ဘာရရင်ရမယ်ဘာရရင်မရဘူးဆိုတာလူအများကြီးကြားမှာတို့ပြောဖို့ကနည်းနည်းခက်တာရှိတယ်ဒါကြောင့်တခါကျရင်နည်းနည်းဆွေးနွေးပွဲတွေစဉ်းစားတဲ့ခါမှာစဉ်းစားဖို့စဉ်းစားနေတယ်နည်းစဉ်းစားဖို့တင်တယ်အခုကဘာလဲဆိုတော့ဆွေးနွေးတဲ့နေမီကလည်းကိုယ့်နေမီကိုတရုပ်ပြီးမှာသူများမြေထဲမှာသွားပြီးတော့သူများကုညီပေးတဲ့တိုင်ဆွေးနွေးရဆိုတာသူများတကောက်သွားနားထောင်နေတယ်အတူတူပဲအတူတူပဲသွားနားထောင်ပြီးသူများပြောတဲ့တိုင်လည်းလုပ်ပေးဖို့ခေါင်းငိတ်မှုသွားတာနဲ့အတူတူပဲအဲ့တော့တော်တော်လေးတော့ဟိုစဉ်းစားဖို့စဉ်းစားနေပါဘူးเนาะအဲ့တော့ဒီဆွေးနွေးပွဲလေးအပြီးမှာ KIA တိုင်ပွဲပေါ်လာရဆိုတာ KIA ရှင်းပြောနေသူလည်းနေမီကိုဒီလိုမျိုးလာမဲ့ Federal ပြည်ထောင်စုကြီးမှာသူလည်းနေမီအပိုင်ကိုကြကြရနာခိုင်းရမှာကြည်ကြည်ပြန့်ပြန့်ရချင်ပုံပေါ်တယ်ဒါကြောင့်မလို့ KIA တိုင်ပွဲပေါ်တယ်လို့ကျွန်တော်တို့ကောက်ချက်ချနေတယ်ရခိုင်ပြည်နယ်မှာလည်း AIA တိုင်ပွဲပေါ်တယ်ကိုရံပြဲတော့ပါလို့သူတို့ရပြီးတော့ပါကိုကြွကြော်တယ်ထွက်တယ်ဒါပေမဲ့ရမရကုဋီမသိကြသေးဘူးရသိတောင်လည်းသူတို့ရတော့မယ်လို့ကျွေးနေအတန်လွှင့်တယ်ကုဋီရမရမသိကြသေးဘူးဆိုတော့အဲ့လိုမျိုးတိုင်ပွဲတွေပေါ်နေပြီဆိုတော့ဒါတွေအလုံးကိုကြည်ကြည်အဖြစ်ရလက်ပုံရိပ်တစ်ခုကိုခင်ဗျားတို့မြင်ရလိမ့်မယ်သူတို့ဘာလုပ်နေလဲဆိုတော့မြင်ရလိမ့်မယ်တိုင်ပွဲပြည်နယ်နေရာတွေအကုန်လုံးပြန်ကြည့်မယ်ဆိုရင်တရုတ်နိုင်ငံအကျိုးစီးပွားနဲ့ဆက်ဆက်တဲ့နေရာတွေမှာကြီးပဲအဖြစ်ပြီးတော့တရုတ်နိုင်ငံအကျိုးစီးပွားမရှိတဲ့နေရာတွေမှာဘာတိုင်ပွဲမှမဖြစ်တော့ဘူးတော်တော်အဲ့ဒါထူးခြားမှုတွေကထူးခြားမှုတစ်ခုနော်ဆိုတော့ KIA ကတော့သူတိုက်ပွဲပေါ်လိုက်လိုက်ပြီဆိုတော့တော်တော်လေးကိုတိုက်ပွဲပေါ်လိုက်ပြီဆိုတော့သူ့အနေနဲ့ရှေ့ဆက်ပြီးတိုက်ပွဲကြီးဆက်ပေါ်လာမယ်သဘောရှိတယ်တပ်မတော်အနေနဲ့ကတော့အဲ KIA အနေနဲ့တိုက်ရဲစခန်းတွေကိုနောက်ပြန်ဆုတ်ပြီးမှလားမဆုတ်ဘဲနဲ့ခံတိုက်မှလားဒါမှမဟုတ် KIA ရှိတဲ့ဟို license KIA ရ KIA ရဲ့တကယ်အရေးပါတဲ့နေရာဖြစ်တဲ့ license တို့ license port တို့ migrant တို့နော်အဲ့နေရာ၃မျိုးလောက်နဲ့ပတ်သက်ပြီးတော့ KIA ရဲ့အဲ့နေရာတွေအရေးပါတဲ့နေရာတွေကိုတက်ကပြန်ပြီးတော့ countering ပြန်လုပ်နိုင်မှလားမလုပ်နိုင်ဘူးလားဆိုတာဒါစောင့်ကြည့်ရမယ်ဆိုတော့တက်အနေနဲ့ကတော့သူ့မှာလုပ်နိုင်တဲ့အစွမ်းက limit ကကုန်နေပြီလို့ကောက်ချက်ချအောင်ဖြစ်နေ။ဟောဆိုသူလုံးနိုင် limit ကုန်သွားပြီလို့ဥစား။သူ့မှာအများဆုံးတော့လေရင်မရှိတော့လေ။ကျွန်တော်ဘာမှမရှိတော့ဘူး။အော်မြေပြင်တက်တရားကုတို့ကိုကုလူဆက်ဆက်သွားလာဖို့တော်တော်ခက်သွားပြီ။ဟောဆိုလက်နက်ကင်အဖွဲ့တွေရဲ့အားကောင်းမှုကတော်တော်ကြီးထွားလာတယ်။လက်နက်ကင်အဖွဲ့တွေကတော်တော်လေးအားကောင်းလာတယ်။ပြီးတော့စူးစီးညီမှုအားကောင်းလာတယ်။ပြီးရင်သူတို့မှာတစ်ခုခုနောက်ခံ manage တစ်ခုခုရထားပုံရတယ်။နောက်ခံအင်အားတစ်ခုခုရထားပုံရတယ်။ဒါကြောင့်မလို့သူတို့ကဒုနဲ့တဲနဲ့အင်နဲ့အားနဲ့အုံနဲ့ကျင်းတဲ့ဒီနိုင်ငံပြည်ပြီးဆောက်ရတဲ့သဘောဖြစ်လာတာ။ရှင်းပြတော့ဗျာဟို။ဥမာပေးရရင်တော့ကျွန်တော်တို့ video file တစ်ဖိုင်ကတော့ခဏခဏဥပမာလေး video file တစ်ဖိုင်ရှာကြည့်လိုက်ပါရှင်သေးတကောင်ကိုခွေးရီဝိုင်းတိုက်ခတ်တဲ့အခါအဲ့ video file မြင်ကြည့်လိုက်ပါဆိုတော့ရှင်သေးတကောင်ကိုခွေးရတကောင်ချင်းဆိုရင်ဘယ်ခွေးရမှတကောင်ချင်းမကိုက်ရဘူးဒါပေမဲ့ခွေးရအုတ်တောင်သွားရင်ရှင်သေးလေကြောက်ရတယ်ရှင်သေးလေတောပင်မကလို့ပဲဗာပင်ဖြစ်ဖြစ်ရှင်သေးလေနောက်ဆုံးတောပင်ရင်ရှင်သေးလေခွေးရရဲ့ညသာဖြစ်သွားနိုင်တယ်ဒါကြောင့်ခုနအုံနေချင်းနဲ့စုခွင့်ပေးတာနတ်သက်ကတော့စဉ်းစားကြရကောင်းတယ်လို့ခေါ်တယ်နိုင်ငံရေးစည်းရေးပြူဝါတွေကရှင်းပြပြောရင်တော့ဟိုဘယ်တော့တော့သူတို့ဘလို့တွေးထားလဲတော့ကျွန်တော်မသိဘူးနိုင်ငံရေးစည်းပြူဝါတွေမှာတချို့ကိစ္စတွေကကျုံတင်ပြင်ဆင်လက်ဦးရယူတဲ့နေရာတွေအများကြီးရှိပါလေနဲ့မယူနိုင်ခဲ့တာတော့ကျွန်တော်တို့ထိခင်းချင်မှာတို့ရတယ်ဆိုတော့နာဆာကဒီပွင့်လေပြန်သူကလုံနိုင်စွမ်းဒီလက်မဖြစ်နေပြီဆိုတော့ဒီနေရာမှာထင်းသားမြင်းသားမြင်လိုက်ရတယ်အဲ့တော့နာဆာကဒါနာဆာကရှုံးသွားတာမဟုတ်သေးဘူးเนาะသူကလုံနိုင်စွမ်းလက်မဖြစ်နေတာကိုပြောတာရှုံးသွားတာမဟုတ်ဘူးနာဆာကကိုရှုံးအောင်တိုက်ဖို့လည်းမလွယ်ဘူးရှုံးမှလည်းမဟုတ်ဘူးကြမှလည်းမဟုတ်ဘူးသို့တော့ခုနချိနဲ့သွားအောင်လုပ်လို့ရတဲ့ဘောရှိဘူးနာဆာကချိနဲ့အောင်ဝိုင်းပြီးတော့နေရာပေါင်းစုံနေပေါင်သားလေးပြေးကြိုက်လိုက်ခြေသလုံးပြေးကြိုက်လိုက်ပေါင်ပြေးကြိုက်လိုက်နှရွက်ပြေးကြိုက်လိုက်နှထင်ပြေးကြိုက်လိုက်เนาะလက်တံပြေးကြိုက်လိုက်စသဖြင့်ပါဗျာစာအဲ့လိုဟိုကိုက်တည်းကိုင်းနေကြတော့ဟိုနာပဲဒီနာပဲနဲ့အဲ့လိုဖြစ်တဲ့သဘောပဲဆိုတော့ဒါမဲ့တေချာတော့အချိန်တစ်ခုရောက်ရင်တော့သူခွန်အားနဲ့သူပြန်လာနိုင်ခဲ့တဲ့အခါကျရင်တော့သူ့ဟာသူတို့ဟိုနာပြန်ပြည့်ဖြိုးတဲ့ခင်ချင်းပဲဖြစ်မယ်တိုးတော့အဲ့လိုဖြစ်ဖို့တဲ့ကြာမယ်ပေါ့နော်ဟိုဘာလဲဆိုတော့မန်ယူသင်းများလိုပဲမန်ယူပြန်လာပြီဒါမဲ့နည်းနည်းတော့ကြာတယ်စိုက်ကားနဲ့ဆိုတော့အဲ့လိုဖြစ်နေပြီနော်ဆိုတော့နတ်ဆက်ကခင်ချင်းရတဲ့မန်ယူပြန်လာပြီလို့ပြောသလိုဖြစ်နေနော်ဒါလေးတော့ကျုံလို့ပြောပြတာပါခုနကဒီချင်းမြိုင်ကိစ္စကြံသွားလို့မပြောတော့ပါချင်းမြိုင်ကိစ္စချင်းမြိုင်ကျုံဝင်းစင်တို့ကိစ္စပေါ့နော်ကျုံဝင်းစင်ကိစ္စမှာအလုံးမျိုးနဲ့လို့ကျွန်တော်တို့ကမူလအစအစောပိုင်းကျွန်တော်သိခဲ့ပါတယ်ခုနကျွန်တော်ရှေ့မှာပြောခဲ့ပါတယ်အလုံးမျိုးနဲ့အခုကျွန်တော်နောက်ဆုံးထုတ်ပြန်ချက်တခုအစိုးရထုတ်ပြန်ချက်နာဆာကရဲ့နောက်ဆုံးထုတ်ပြန်ချက်တောင်မှာတော့ဘာထုတ်ပြန်တာလဲဆိုတော့ဒီကြီးမြိုင်ငမျိုးလို့ခေါ်တဲ့ငမျိုးခေါ်ရဲမျိုးသိန်းကိုကြီးမြိုင်မျိုးမှာ yes ခံမှာနောက်တော့ကြီးမြိုင်မျိုးမှာ yes ခံနောက်ဝေဘာကိမျိုးနဲ့နေမီ yes ခံဝေဘာကိနေမီ yes ခံနောက်ကမာရွတ်မျိုးမှာ yes ခံအစရှိတဲ့နေရာတွေမှာသုံးနေရာမှာအမှုဖွင့်ထားတယ်တဲ့အဲ့လိုပဲဒီအမှုတွေနဲ့တပြည့်တင်းချောင်းနေတဲ့အဖွဲ့တွေအကုန်လုံးသူတို့ကိုကြီးမြိုင်မျိုးမှာရဲစခန်းရဲ့ဝေဘာကီနေနေရဲစခန်းရဲ့ကမာယုံမြို့မှာရဲစခန်းရဲ့ရဲစခန်း၃ခုမှာအမှုဖွင့်လာဖြစ်တယ်လို့သိရတယ်အဲ့တော့အလုံးမှာအမှုဖွင့်ထားတယ်ဆိုတဲ့ကိစ္စဒီကျွန်တော်တို့ပထမထုတ်ပြန်ချက်မှာအလုံးမှာလို့ကျွန်တော်နားလိုက်ထားတာအခုတော့နောက်ဆုံးသိရတဲ့ဒီည၈နာရီဒီည၉နာရီလောက်မှာသိရတယ်နောက်ဆုံးသတင်းကတော့ရှစ်ကြီးမြိုင်မြို့ရဲ့ရဲစခန်းရဲ့အကြီးမြိုင်မြို့မှာရဲစခန်းရဲ့ဝေဘာကီနေပြည်ရဲစခန်းရဲ့ကမာယုံမြို့မှာရဲစခန်းဆိုတဲ့ရဲစခန်း၃ခုမှာသူတို့အကုန်လုံးအမှုဖွင့်ထားတယ်လို့ဖြစ်တယ်လို့သိရပါတယ်ခင်ဗျအဲ့ဒါလေးတော့ကျွန်တော်လက်ကြံလေးပြန်ဖြည့်ပြောတာပါအဲ့တော့ကျွန်တော်ရဲ့ဒီနေ့တင်ဆက်မှုလေးကိုတော့ဒီနေ့ဒီနေ့ကတော့လည်းအဲရပ်ပါတယ်ဒီနေ့ဟိုတင်းစာတွေအဲဆိုကျွန်တော်တို့ဒီနေ့ channel တွေကိုမှာယူကြလိမ့်မယ်လို့လည်းယူဆပါတယ်တချို့တွေလည်းမှာကြတာကျေးဇူးတင်ပါတယ်တကယ်ကိုပဲ level တီးတီးနေရာတီးတီးကနေပြီးတော့ကျွန်တော်တို့ကိုအားပေးချိမြောက်တဲ့အနေနဲ့ဝိုင်းဝန်းပြီးတော့မှာယူပေးကြရတယ်ဆိုပြီးအတီးတီးကိုလည်းကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်တို့ channel ကိုတင်ဖို့အတွက်နည်းနည်းလေးစိုးရင်စိတ်လေးရှိနေကြတဲ့သူတွေကိုလည်းအဲကျွန်တော်နားလည်ပါတယ်ဒါပေမဲ့ခင်ဗျားတို့စိုးရင်စိတ်ကြောင့်အကက်ခဲအနောက်ချက်ပြီးမှဆိုလို့စိုးရင်စိတ်ကြောင့်မတင်တာကိုကျွန်တော်နားလည်ပါတယ်ဒါပေမဲ့ကျွန်တော်ကိုမကြိုက်လို့မတင်တာဆိုရင်တော့ကျွန်တော်လည်းကျေးဇူးတင်ပါတယ်
ဟိုဘာလို့မကြိုက်မှန်းကိုကျွန်တော်ပုံဝင်လင်းသိလိုက်ရတယ်ဘယ်ဖွဲ့စည်းဘသူကကျွန်တော်မကြိုက်ဘူးဆိုတော့ဒီတွေကျွန်တော်လည်းရှောင်လို့ရပါတယ်ခင်ဗျားလည်းကျွန်တော်ရှောင်လို့ရတယ်ဒါပုံဝင်လင်းပြောတာကဟိုကိုရှောင်သူရှောင်ရှောင်လို့ရတာဆိုတော့တချို့ကတော့အခက်အခဲတွေကြောင့်တင်လို့မရတာရှိမယ်ရပါတယ်ပြဿနာမရှိပါဘူးဟိုကျွန်တော်တို့နားလဲပါတယ်တချို့တွေကျွန်တော်တို့စိုးရိမ်တာပေါ့နော်ဟိုကျွန်တော်တို့လည်းဒုတွဲပြီးတော့တချို့တွေထိခိုက်မှာဆိုတော့တကယ်တော့ရှင်းပြရတယ်ပုံနေမီဒီယာပုံနေမီဒီယာပါဘာမှမဆိုင်ပါဘူးတကယ်တမ်းတိတိကျကျလေးကျွန်တော်တို့ကကိုယ်ယုံကြည်ချက်ယက်တိချက်ခိုင်မာတဲ့လူတယောက်ရှိရဖြစ်တယ်ဆိုရင်ကိုဟာကိုအတွင်းစိတ်ကရောအပြင်စိတ်ကရောယုံကြည်မှုရာရောနေချင်းနေရောကိုကူစိတ်တက်ယုံကြည်စိတ်တက်ကောင်းမှုပြီးယုံကြည်ခိုင်မာတဲ့သူတယောက်ဖြစ်တယ်ဆိုရင်ဘသူဟိုဟာဘဝဟိုဟာဆိုတာတွေ့ရမဟုတ်ပါဘူးဆိုတော့အစကတည်းကပင်ကိုဗီဇကိုတည်းကမခိုင်မာတဲ့ရိုင်းနေနေတဲ့စိတ်တက်မျိုးနဲ့ဆိုရင်တော့ဟိုဟာကိုကြောက်ရတော့လူတယောက်ကြောက်ရတော့လူဖြစ်မယ်လို့ကျွန်တော်မြင်တယ်အဲ့တော့တချို့ကြောက်တဲ့လူတွေလည်းကြောက်ပါဆက်ကြောက်ပါပြဿနာမရှိပါဘူးကျွန်တော်တော့တချို့လူတွေကိုတော့နားလဲပါတယ်တချို့လူတွေကိုတော့ခင်ဗျားတို့ဘာလုပ်လဲဆိုတော့ကျွန်တော်သိပါတယ်အဲ့တော့မှာယူပေးကြတဲ့သူတွေကတော့အထူးပဲကျေးဇူးတင်ပါတယ်။တကယ်ကျေးဇူးတင်ပါတယ်။ဟိုရင်းနေတဲ့တဲ့လည်းတခြားလေးမှတ်ထားပါတယ်။ပြီးတော့ကျွန်တော်ပို့ပြီးတော့တာဝန်ရှိရှိတာဝန်ယူယူတာဝန်ခံပြီးတော့တည်တည်ရှိရှိအကောင်းဆုံးကျွန်တော်ကိုယ်စားညံစားရှိသလောက်ကြိုးစားပြီးတော့ပါမယ်။ဒီတိုင်းမြေအတွက်တကယ်ကိုလေးစားထိုက်ဖွယ်မန်တိုင်းတစ်ခုသတင်းစာမီဂျာနယ်မန်တိုင်းတစ်ခုမီဒီယာမန်တိုင်းတစ်ခုကနေရပ်တည်နိုင်တဲ့အစီအကြောင်းကိုကျွန်တော်ဆက်ပြီးကြိုးစားပါမယ်လို့ပဲကျွန်တော်အားလုံးဂရုပေးပါတယ်။ကဲအားလုံးပဲကောင်းသောညချမ်းလေးဖြစ်ကြပါစေ။